Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Mingala paung ne pi song ja ba di, ka sei ne pya chama chan na ja ba di. Sangho myo mingala du a tin cho Buddha Bhada tin tan chaung mi Pathang Buddhala Tika tin tan Pinya Wara tin cha tin. Pinya Wara tin cha ni amat sin shi. Ku ye tong na 2024. ဘုရားကောင်းရင်အထူးတင်ပါတပညုတညံတော်ရှင်ဘုရားတခင်ရဲ့ပဋ္ဌာန်းချမ်းမြတ်မဟာဝေကျွံ့ပူဇော်နိုင်ရန်အတွက်မင်္ဂလာပူအသင်းချုပ်ရဲ့ဩဝါဒစီရဇေယတခင်မူနာပဋ္ဌာန်းရှင်တို့ဆရာတော်မြတ်ကြီးစီရင်တင်ပြပူဇော်ခဲ့သောမြစ်စနစ်များအတိုင်းဓမ္မပူဇော်မြေနာကိုပူဇော်ကျင့်ပါမှာနော်အနပကာယသနနီဘောဓိတာနတ္ထမုဏိနာအနန္ဒနိယပဋ္ဌာနာဝန္ဒေနန္ဒဂောစရံဣဋ္ဌယေနန္ဒနိယသမန္တပဋ္ဌာန်းချမ်းတော်ကြီး၌မုဏိနာမုဏိတုတင်ပြရရှင်သည်နာနေပကာယဌာနာနိကေတုအာရမဏစသည်များစွာအကြောင်းအရာတို့ကိုဘောဓိတာနိတပညုတဉာဏ်တော်သားဖြင့်ဥစွာဌာနတိပိမနိများလာဝေနေတည်တည်တော်မူသောဒီကုန်ပြီနန္ဒာဘောဇရံအဆုံးမရှိကုန်အောင်တိတိဉာဏ်တော်ဤတာကျက်စားရာဖြစ်တော်မူသောတန်အနန္ဒာနိယပဌာနာမြောင်မြောင်ပေါ်ရနိစုံကျေတာကြီးကျယ်မြင့်မောသူပဌာန်းကျမ်းတော်ကြီးကိုဝိန္ဒေတတတကကျုံငယ်စွာဖြင့်ကျုံနာတိကဥပိ္ပတ၍နှိမ့်ချလာစွာရှိကိုဘုရောပါဤရှင်ဘုရားပဋ္ဌာန်းတေသနာပြန့်ရှိစွာရှိစွာအပြည့်ပေးပါစေတော်။ငါတိကဘုလိုမပစ္စနိပူဇော်နေတာဖြစ်တဲ့တကြောင့်မို့ကုသလတေကပညာဝဒအမှုတော်သုဒ္ဓတေချာပြပြကြပါမည်။ဣတုယတတအာရမဏေနောဝဒုတိယတတအနန္တရေတတတမန္တရေတတသဟဇာတိနောဝယံမြေတိနိနိတိတေတတဥပတိလေနောဝပုတိဇာတိတိနိပိဇာဇာတိတိနိအတုနိတိနိသမေတတဝိပါကေဧကံအဟာရိတတဣန္ဒိယေတတဇာနိတတမေကေတတသံယုတ်တိတိနိဝေပြုတ်တိပင်္စအထိယတေတတနတိယတတဝိကရေတတအဝိကရေတေတတတရားတခင်မူလပဋ္ဌာန်းတရားတော်အရှင်သူမြတ်ကြီးကယံကုန်မျိုးမင်္ဂလာပူအသိဉာဏ်ရဲ့ဘုဒ္ဓဘာသာတင်နေကြောဩဝါဒစီရဆရာတော်အရှင်သူမြတ်ဖြစ်သူတို့ဝိရမပြန်ပါရေးတင်းကြီးရဲ့ပထမဦးဆုံးသောဩဝါဒစီရအာဋိကမိကဩဝါဒစီရဆရာတော်အရှင်သူမြတ်ဖြစ်ပါတယ်ဆရာတော်အရှင်သူမြတ်ကြီးရဲ့တမားချိမြောက်သောအဖြစ်ဝိရမပြန်ပါရေးတင်းကြီးမှာမာတိကာဓာတုပတာယမိုက်ပဌံကျမ်းများကိုအသေးစိတ်သင်ကြားပို့ချပြီးတင်းကြီးမှာပို့ချစဉ်ကျမ်းများကိုမှတ်တမ်းထားပြီးအနေနဲ့ဝိရမဒေသနာတော်ကိုဆန်းဆန်းတောက်အောင်အမြင်နေတဲ့သာသနာတော်ကဆရာတော်အရှင်သူမြတ်ကြီးရဲ့အွေတနာချင်းမြောက်တော်အပြည့်ပေးခဲ့တဲ့အမှုတွေကဆရာတော်အရှင်သူမြတ်ကြီးကဥသိမ့်ပန်စင်ရဲ့မြတ်ပူဇော်မနာပြုလုပ်ပါတို့အနုလောမပစ္စနိအနုလောမပစ္စနိကဟိုပထမဆုံးတုံ့ပြန်တမ်းပဲသုဒ္ဓတင်ချာလေးရတော့ဟိုဒီပဋ္ဌာန်းသင်္ချာရဲ့အစမှတည်းကပူဇော်ပြုသွားပြီပေါ့နော်အနုလုံမှာတော့လည်းအနုလုံကိုဒုက္ခတဘာကခေါ်တာသက္ကနာအနေနဲ့ဟိုပူဇော်ဆွေးနွေးခဲ့ပါတယ်နောက်ပစ္စနိကံကိုပူဇော်ဆွေးနွေးခဲ့ပါတယ်အခုနုလုံမှာပစ္စနိမှာလည်းမူအနုလုံမှာပစ္စနိဆိုတာမူကအနုလုံမူလီယပစ္စနိတရားတွေနဲ့တွန်းမှာဖြစ်ပါတယ်အဲ့မှာလည်းပဲဟိုပထမဒုက္ခအနေနဲ့ဆရာတော်ဘုရားသင်္ချာပို့ချတဲ့အစီအစဉ်တိုင်းမှာဒုက္ခတွေနဲ့ဥလုံတပစ္စည်းကိုမူလီပစ္စနိပပစ္စည်းနဲ့တွန်းပြီးတော့ပူဇော်ခဲ့ပါတယ်။နောက်မူကိုတဘာကတွေတဘာကတွေမှာမေတ္တဘာမေတ္တကတဘာကသုဒ္ဓပိကိဏကတဘာကသဟသာတတဘာကသဟသာတတဘာကမှာဟိုသဟကြီးလက်တဘာက59ချက်ပြီးတဲ့နောက်အဟငယ်155ချက်ကိုမူထားပြီးတော့ပစ္စနိပထမပစ္စနိဒီနဲ့မူတည်တော်မှာဖြစ်ပါတယ်အဲ့တော့သာတတပဒနာအလုံးပေါင်းလက်ကတိလက်က59ချက်ပြီးပြီးတဲ့နောက်သာတတအေကရဏ255ချက်နဲ့ပြုလုပ်ဖြစ်ပါတယ်သာတတငယ်ပစ္စည်းမှာအေဒီကံဟာအင်ဇာမတ်တို့မှာအဓိပတိမှလွယ်ပြီးတော့အဓိပတိမှလွယ်ပြီးတော့အဓိပတိကိုတသက်တင်ပြပေးပါမယ်အဓိပတိကတော့အဓိပတိမှလွယ်ပြီးကျန်တဲ့သင်္ချာတွေဟာအဝိဘကလေးချက်အဝိဘကလေးချက်တောဝိဘက၅ချက်အလုံးပေါင်း၉ချက်ဖြစ်ပါလေအဝိဘကလေးချက်ကအကြီးလေးတက်တက်သွားမယ်အကြီးလေးနဲ့ဆိုင်ရာခေစုခေပေါ့နော်ညညမညတွင်မယ်တံတုတတွင်မယ်သဟဝိတ်တွင်နော်အောက်ကတောဝိဘကကြလို့ရှိရင်ဒီဆိုင်ရာပစ္စည်းရတော့ပါနေတာနော်
တယံပစ္စည်းကပါနေမှာကေတုပစ္စည်းခေါ်ရင်ကေတုပါနေမယ်ကံမခံခါမခါခေါ်ရင်ပါနေမယ်မက်ခေါ်ရင်မက်ပါနေနော်အော်ဝိပါကတော့ပါပြီဝိပါကပါမယ်အကြီးလေးရယ်တယံအနယ်ပထမတယံပစ္စည်းပေါ့နော်ဒါအကြီးလေးပေါ့နောက်ကဝိပါကပါမယ်နောက်ကဝိညာပါမယ်ဝိတံပါမယ်ဝိဝိပါမယ်ဝိညာဝိပါတောဝိပါကတော့ကရဏ၅ချက်နေနဲ့ပါအလုံးပေါင်းအဝိပါက၄ချက်တောဝိပါက၅ချက်အလုံးပေါင်း၉ချက်ဝိညာဉ်ဘဝအတိုင်းအဲ့ဒါကိုမူထားပြီးတော့မှပစ္စနိကမူလီယပစ္စနိပစ္စည်းတွေနဲ့တွန်းတာဖြစ်ပါနော်အဓိကတင်ချာမူတင်ချာကလည်းဒီဘက်ကကရဏတွေကိုမူထားတဲ့ဖြစ်တဲ့တဲ့ကြောင့်မို့လို့အမှုလုံးမှာတင်ခဲ့တဲ့ကရဏတွေရဲ့တင်ချာတန်းမူပစ္စမူတင်ချာဖြစ်ပါတယ်နောက်ကအသတိမှာတော့ဟိုကခုနညမညတက်တက်တင်တာမရှိသလိုဟိုပင်စမအချက်မှလည်းဟိုကပစ္စမချက်တွင်လည်းပဲအတူတူပဲဒီနေ့ပြဿနာတွေရှိတဲ့အကြောင်းမလို့ပစ္စမချက်တွင်လည်းပဲအတူတူပဲဖြစ်ပါတယ်။တော့အဘိဘက၄ချက်အဘိဘက၄ချက်အညာမညာပြုတ်တယ်ဆိုတာအညာမညာတက်တက်မတွင်ဘဲနဲ့အညာမညာနဲ့တန်ပြုတ်တာကိုတန်ပြုတ်နော်။ဒါတောက်ဘက၅ချက်တောက်ဘက၅ချက်မှာလည်းပဲအညာမညာတက်တက်မတွင်ဘူးအညာဝိတက်တက်ပြုတ်သွားတယ်အဲ့ဒါကြောင့်မလို့သင်္ချာ၃ချက်စီဟောအဘိဘက၃ချက်တောက်ဘက၃ချက်ဆိုအလုံးစုံ၆ချက်ပြီ။သူလူရင်းကတော့ဧဒီကံဟာဉာဏ်မတ်မှာဟိုဘာကျန်တဲ့ပစ္စည်းကတော့ဒီနေ့သတိပြုသူကရဏ၉ချက်ဣန္ဒိယကတော့ကရဏ၆ချက်ဒါကအမှုပေါ်မှာဒီမှာဒီနေ့သိရှိပြီးသားဖြစ်ပါနော်အဲ့တော့ကရဏ၃မျိုးရှိတယ်တမညာကရဏတာဣန္ဒိယဒါကိတ္တပစ္စည်းမှာတမညာကရဏရှိမယ်ဟောဧဒီအကံဟာဉာဏ်မတ်ထဲမှာမှာအတ္တိပ္ပိယတဘာကကဘယ်မှာပဲရှိတယ်ဆိုရင်အဲဒီပိဋကမှာရှိတဲ့အာမောဟလေးလောဘဒေါသမောဟအလိုဘအသောတကြောင့်တဘာဝမရခဲ့ပါဘူးအာမောဟလေးကပမာရှိမယ်ဆိုတော့ဒီပိဋကမှာဝိမန္တာဒီပိဋကဆိုပြီးတော့ရှိဒီပိဋကမှာဝိမန္တာဒီပိဋကဆိုပြီးတော့ရှိနော်ဒါကအဲ့ဒီမှာရှိမယ်အဲ့ဒီမှာပညာပဉ္စင်္ဂရီဆိုရှိမယ်မေကမှာသမေတိဆိုပြီးရှိတော့အဲ့လိုမျိုးတဘာကရှာပြီးတော့မှလောဘဟောရပါနော်အဲ့ခါကျရင်တမညာကရဏဟောတာဣန္ဒြိယမေကကရဏသတိပ္ပိဣန္ဒြိယမေကကရဏအဲ့လိုမျိုးနဲ့ဟောကျွန်တော်ကပေါ်သွားမှာဖြစ်တယ်။ခေတ္တပစ္စည်းကရဏ24ချက်ကတော့ဒီမှာ24ချက်ရှိပါတယ်။သမညာကရဏ9ချက်၊သဣန္ဒြိယကရဏ9ချက်၊မကုသုံး24ပေါ့အဲ့လိုတမ်းမှလိုက်တော့နော်။ကုသုံး24ဆိုရင်ကျွန်တော်အမှုလုံးတော့ကသင်ရခဲ့သလိုပဲဟောအတ္တိပ္ပိတနေ့ကပတိပ္ပိတနေ့ချိန်ပါတယ်။အတ္တိပ္ပိတချိန်ပါလို့ရှင်3ပြန်လုပ်ဘူး။အဲ့ကု3ဒီကုကို3024ကို3029မှာ3ပြန်လုပ်ပေးလိုက်။အဓိပ္ပာယ်ဥစ္စာပါလို့ဆိုရင်6ပြန်လုပ်ပေး။အဓိပ္ပာယ်3ကပါတဲ့ပစ္စည်းရှိတယ်။အဓိပ္ပာယ်3ကပါရှိရင်6ပြန်လုပ်ပေးလိုက်။ဟိုကအိန္ဒိယကျန်အဓိပ္ပာယ်3ကပါ။3ပါကပါလို့ရှိရင်6ပြန်လုပ်ပေးရနော်။ကိုကိုဒီ81တရားနေ6ပြန်လုပ်ပေး။အဲ့လိုပြန်လုပ်ပေးလိုက်နော်။အဒီမှာကတော့ဟိုကသမညကရဏ9ချက်၊သဣန္ဒြိယကရဏ9ချက်၊သတိပ္ပာယ်အိန္ဒိယကရဏ6ချက်အဲ့ဒါကိုမှတ်မှကြောက်လို့ကျွန်တော်ကကရဏ3မျိုးရှိတယ်ကရဏ3မျိုးရှိတဲ့တည်းကအတ္တိကရဏအတ္တိတံပါတဲ့ကရဏ3မျိုးပိုင်း3ပြန်လုပ်ပြီးဒီ3 29တည်းက3ပြန်လုပ်ပြီးဒီ3 22ဖြစ်နော်သာသတံကရဏများဘောင်းရှင်ပစ္စည်းများနဲ့လူလုံးအတန်ဖြစ်ပါတယ်ဒါကြောင့်မလို့ကေတုကရဏအဲ့တော့အဲ့ဒါကြောင့်မလို့ကျွန်တော်တို့တိုက်တွန်းတာကနည်းနည်းတော့တင်ချတင်းနဲ့နှင်းနဲ့တွဲဖြည့်တာကနည်းနည်းတော့အားဆိုင်ရတယ်ဘုဒ္ဓညာလည်းပဲဟိုတင်ချတင်းမှာပါတဲ့ဟိုပါဠိတော်တွေဒီလိုရင်ကတနာရီယာဟိုမှာတော့အဲ့ဒါလေးပဲပူဇော်ခဲ့ရတာသူခဲ့ရတာဟောအထူးသဖြင့်မေတ္တာရဲ့ခံကျင်တာကတော့အထံကိုရွတ်တယ်သူပြောတာနဲ့ပူဇော်တယ်လို့ပြောတာနဲ့အရသာချင်းရမဖြစ်ဘူးเนาะကျွန်တော်မင်္ဂလာဘုရားအတင်းချုပ်မှာတော့ပထံရွတ်တဲ့ဟိတုပြောလို့ချင်းတံခိုးတပေါင်းကြီးချလိုက်เนาะအဲကျွန်တော်နဲ့ပတ်သက်လို့ချင်းအထံပူဇော်ဝယ်ပထံပူဇော်တယ်အာကြီးညိုဝယ်လည်းကောင်းတယ်ပတ်တန်လေးပဲဖြစ်ပါတယ်ဒါပါအဲ့တော့ပထံရွတ်တာနဲ့တာလို့ချင်းပြုတ်ပတ်တဲ့ဆိုတဲ့စကားရက်ကတော့ရှိပါတယ်။ပူဇော်တဲ့ဆိုတဲ့စကားရက်ကပို့ပြီးတော့အဲပုံမလေးဆိုတော့ဒါလေးပို့ပြီးတော့ပေါင်းနေပေါ့နော်။နံပါတ်ပေါက်တယ်နော်။အဲဒါဆိုရှင်ပထမပူဇော်တဲ့ကျွန်တော်ပြောလို့ရှိရင်လည်းပူဇော်ရွတ်တယ်လို့ဖတ်တယ်လို့တဲ့စာလို့ရှိရင်ပူဇော်တယ်ပဲပြောတာနော်။ဒါမျိုးတတောင်းဆောင်မှမဖြစ်ဘူး။နော်။အဲဒါဆိုရှင်အမှုလုံးမှာပူဇော်ခဲ့တဲ့ပါဠိတော်တွေကိုပဲဟိုဒီပစ္စည်းနူရောမပစ္စနေပစ္စနီယာနူရောမနူရောမတင်ခဲ့တဲ့ပါဠိတော်တွေကသပလင်စာရှေ့ရမူထားပြီးပေါ်ပေါ်ပါအဲ့ဒါကဆလူလာကတင်ချာတိတ်ခဲ့ရှေ့နှစ်ပလင်ဟာဒီတင်ချာနှိမ့်ခဲ့ရှေ့နှစ်ပလင်ကမူထားပြီးပြန်ဟောတာနော်အဲ့
အဲ့ဒါကတင်ချာတိတ်ကနောက်ကျင်ပလင်ကတင်ချာနှစ်ရဲ့နောက်ပလင်မှာမူထားပြီးပြန်ဟောတာတနည်းအားနေတော့မှတင်ကိုမဟုတ်ခဲ့တဲ့ပစ္စည်းတွေကိုမူထားပြီးတော့မှဟိုဒီပစ္စည်းရဲ့လူလုံးပစ္စည်းတွေနဲ့မူတော့နော်အဲဆိုပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်အစပိုင်းကပြောသေးတယ်နိတင်ချာနှစ်ကြလို့ရှိရင်တင်ချာတိတ်မှာပါခဲ့တဲ့ပါဠိတော်တွေကိုဟိုအန်ဒါလိုင်းတိုင်းကြည့်လိုက်ပါအန်ဒါလိုင်းတိုင်းကြည့်လိုက်ပါဒီတော်မစင်များပါဠိတော်အဖို့ပူတော်ရတော့မူဆိုတာမျိုးတွေကတင်ချာတိတ်ပါပြီးလို့ရှိရင်တင်ချာနှစ်ကပြောခုရပါတယ်လို့မျိုးအဆင်ပြေနော်အဲ့တမ်းလို့ပူဇော်နိုင်ကြပါသေးလို့တိုက်တွန်းပါမယ်။ကျောင်းအားလျော်စွာအခါအားလျော်စွာပုဂ္ဂိုလ်အားလျော်စွာအခြေအနေလေးတွေကအခက်အခဲရှိတတ်ပါနော်။အဲ့ဒါလေးတော့နားလည်ပြပါလေအဲ့ဒါလေး။သူကိစ္စလေးကြတော့လေတောင်းပန်ယူရတဲ့အခန်းကဏ္ဍလေးတွေပါလေကြတော့လေဘုရုံဘုရုံဖြစ်စေခြင်းနော်။ကုသိုလ်မှာကုသိုလ်ပြုတဲ့ကြရင်မတိပါပဲဆိုတဲ့ကိစ္စတစ်ခုလေးကျွန်တော်ဟုတ်ပြီခဏပဲဖြစ်ရပါသေးတယ်မတိပါဘူးဆိုတာဒီဟာလှုပ်လိုက်တယ်ဒီဟာလှုပ်လိုက်တဲ့ဆိုရင်ဘေးကအဖက်စားအဲမကောင်းဘူးဆိုလို့ရှိရင်တော့အဲ့ဒါဟိုကတိတ်ပြီးတော့ဟိုကဒီလေခံရံဖြစ်သွားတာပေါ့နော်ခံရံဆိုတာကုသိုလ်တန်တမ်းမဖြစ်ဘူးပေါ့ဒီနာအချိန်ကြီးလို့ကုသိုလ်ပြင်းနဲ့ဒေါသထွက်လာတာမျိုးကုသိုလ်ပြင်းနဲ့တက်ကတာမျိုးဒါတော့ဖြစ်တဲ့အခံရံလို့ဆိုလိုတာနော်အဲဒါဆိုရင်ကျွန်တော်ကေတုပစ္စည်းရဲ့ကေတုပစ္စည်းကိုစတင်ကေတုပစ္စည်းကိုစတင်ပြီးတော့တက်ခါကြရင်ကေတုတဟဇာတနိတယအတိအဝိကတံတိဒါတဟကြီးတဟဇာတနိတယအတိအဝိကတံတိဒါသူကပုံမှန်ပါနေပုံမှန်ပါနေမှာပါတဟဇာတမျိုးဖြစ်တဲ့တရားတဟဇာတနိတယအတိအဝိကတံတိဆိုရင်အလုံးစုံသောတဟဇာတပစ္စည်းနိတယကလည်းသူ၄တန်ရှိပြီမဲ့တဟဇာတတန်တဲ့သူဘုံကအတိအဝိကတက၉တန်ရှိပြီမဲ့တဟဇာတတန်တရားတဟဇာတတတိတဟဇာတအာဝိကတတရားပဲရှိသေးတယ်နော်တဟဇာတနေတရားအတိအဝိကတတရားအဲ့မှာကေတုလက်ဖြစ်ကမယ်ဆိုလို့ရှိရင်ဒါအမှုဆုံးတရားပဲနော်အမှုဆုံးတရားပြောလို့ဆိုသူ့လိုတရားကိုပြောနေတဲ့တဟဇာတကုမတို့တရားဘလောက်များများဒီအလုံးစုံသောကေတုဘက်ကိုလိုက်ကအဲ့ဆုံးမှဒါကေတုလက်ဖြစ်တဟဇာတနေတရားအတိအဝိကတတရှိဒီမှာအတိအဝိကတကကျွန်တော်တကပြောလို့သောတတိချာဖြစ်တော်မူရမှာတော်နဲ့ပြီးမှာဒီပညာလက်ကေတုလက်ဖြစ်ကမယ်ဆိုလို့ရှိရင်တဟဇာတအကြီးရဲ့သုဒ္ဓညအကုန်လုံးတော့မဆိုရတော့ဘူးဗာပဲဆိုရတော့ဘူးကေတုလက်ရှိကမဲ့တဟဇာတနေတဲ့အစီအဥ္ဒတာဖြစ်တယ်မဆိုတံမှုဒ္ဒခန္ဓာတာယိစေတိတာယိုတာယိပိဋ္ဌာနိကမဇာယိုအတ္တတော်၈ပါအဲ့ဒါအဋ္ဌိလေအဲ့ဒါအဲ့ဆုံးမရှိတော့ဘူးဒါဖြစ်လို့တော့ကေတုလက်ရှိကမဲ့ဆိုပြီးတော့တန်မှုထားတယ်ဒီကြောင့်နော်အဲ့တော့ဘုသူတော်ကေတုတရားဘုသူတော်ကေတုတရားဆိုမူဝါတင်ချပြန်ချက်လေ9ချက်အဲ့သူ့မူလီသုံးတော့မယ်ဆိုလို့ရှိရင်အဲ့မူလီတရားလည်းတင်ချ9ချက်တဲ့ပုံရတော့နော်အော်နာအဇမနမူလီသုံးတော့နာရမဏမူတည်တော့မှာဒီမှာခေတုလက်သိကမဆိုတဲ့တရားမှာနာရမဏကယုံကြည်တယ်ကြောင့်မဘာမှတပတာမရှိတော့သူကတုံ့ကြနေလိုက်ဟုတ်နာအဓိပတိမူတည်တော့နာအဓိပတိတုံ့မူလို့သူကျင်သူကအာတိကဘာမှကိုမပြောနဲ့ဆိုင်အာတိကဘာမှမဆိုင်အဓိပတိမှာအာနဲ့အာတိတဖာတိရှိတယ်ဒီဒါမှအာတိကမျိုးမပြောတယ်ကြောင့်မလို့ဘာမှမဆိုင်ဟုတ်တုံ့ကြနေပဲမဟုတ်ဘူးသူတုံ့ကြနေတယ်ဟုတ်အတဟာတိကကြတဲ့ခါကျတော့သူကအဲ့ငယ်တဟာတိကကြတော့ဒီခေတုကအဲပစ္စည်းမှာအလုံးစုံသောနှစ်ဟိတ်၆ပါးလို့ပြောထားတဲ့ပုံနဲ့ဟောဒီအတ္တိပတိကဘာလေးဖြစ်လို့လဲစန္ဒစိတ်တဝိရိယရှိတယ်နှုတ်ငယ်ဒါကြောင့်နာဆိုနာဆိုတဲ့ခါကျတော့ပစ္စည်းလေးဆိုနှုတ်ငယ်နှုတ်ငယ်ဆိုရင်လည်းအတုမှာကနှုတ်ကမတင်မှာရှိဘူးအဲ့တော့အတုမှာအတ္တိပတိနှုတ်နိုင်တဲ့တရားဘာပဲရှိတယ်ဆိုတော့အမောဟပညာ50ခုရှိတယ်ဒါပေမဲ့နာအတ္တိပတိကနှုတ်မှာကဝိမန္တအတ္တိပတိဆိုတဲ့34ပဲနှုတ်မှာအဲ့တော့တရားကြံတဲ့ခါကျတော့ဟိတ်၆ပါးလို့ကြံသေးတယ်နော်ဟိတ်၆ပါးကိုကြံသေးတယ်အဲ့တော့ဒါမဲ့ကြံနေစမဲ့နှုတ်လိုက်တယ်လေဗာလေးနှုတ်တယ်ဗာကြံတယ်တော့သိရအောင်လို့ဒီလေးကဝိမန္တာဓိပတိမတပါအမောဟအမောဟနဲ့ကြံတယ်နော်ဝိမန္တာဓိပတိမတပါအမောဟကြံနော်နှုတ်မှာကဝိမန္တာဓိပတိနာမည်နဲ့နှုတ်မှာနော်ကြံမှာကအမောဟနာမည်နဲ့ကြံနော်အဲ့တော့အမောဟလည်းရှိတယ်ဆိုတဲ့ခါကျတော့ဟိတ်၆ပါးပဲကြည့်လိုက်တယ်အားဖြင့်ရှင်အော်နတ်နန္ဒရာနတ်တမန္တရာကဒီစေတုတရားတုံ့ပြန်နှုတ်မှာနာအညမညကကေတုရဲ့တံတုဒ္ဒခန္ဓာတာယိတိတ္တာယိုတာယိပိဋ္ဌာနိကမဇာယိုကိုသူကတံတုဒ္ဒခန္ဓာကိုနှုတ်ချလိုက်လို့နှုတ်ချလိုက်တော့နာပိစုပံပံနာမကြံလို့စေတစာယိုကိုအညမညသူ့မှာမရှိတော့နှုတ်နိုင်ဆန္ဒသူကပါလေးပဲနှုတ်မလဲဆိုရင်ပိဋ္ဌာနိကမဇာယိုကြတော့လေသူကသူ့မှာဟာတယဝုဒ္ဓတွေပဲရှိတယ်ဟာတယဝုဒ္ဓတွေပဲနှုတ်တာဒီအဲ့ကကြတော့ဟာတယဝုဒ္ဓကဒီပဲနှုတ်ပြသည်ဆိုတဲ့အခါကျတော့ကေတုကဖြစ်ပြီအော်ကေတုပစ္စည်းမှာကျန်တဲ့တရားကအာရယဝုဒ္ဓမှာတပါလူနဲ့ပရိသန္တိကမဇာယုတ်နော်အဲ့တော့စေတစာယုတ်ကဟိုကေတုမှာရှိတယ်ညာညာကမနှုတ်နိုင်လို့ကြောင့်မလို့အဖြေမှာစေတစာယုတ်ရပြစ္ဆုတ်ဘံဘက်ကိုပြောနေတာနော်အဲ့ဒါက
နေခေတုကတာယပြိတန်နေကမစားရုပ်တွေရှိတယ်ဒါပေမဲ့အညာမညာကခရယဝုစုတွေပဲနှုတ်နိုင်တဲ့တိတ်တော့မလို့သူ့မှာရှိတာခရယဝုစုတွေပဲရှိတယ်ဆိုတော့ခရယဝုစုတွေပဲနှုတ်တယ်အဲဒီတော့ခရယဝုစုမှာတူပါပြိတန်နေကမစားရုပ်အတက်တော့ထိတ်ချောက်ပါထိတ်ချောက်ပါအဲဒီလိုချင်းပြစုပုံမှာစေတစာရုပ်နဲ့ခရယဝုစုမှာတူပါဒေသနီကမစားယုတ်ပဲကျန်တဲ့ကြောင့်မလို့ပြစ်စုံမမှုမှာဒီနာညမညာကပန်းပြာကုပြာအကုပြာပြာပြာနော်အဲနာဥပနိတိယသုံးညကြီးပဲတတ်နှုတ်တယ်နာဘုဒ္ဓဒါနနာပိစ္ဆာဒါနနာတိဝနနာတိဝနသုံးညပဲနှုတ်တယ်ဒါလုံးလုံးတော့ဖြစ်ပြီးစီတာဒီသုံးညပဲနော်အော်ကမ္မကသူရှိတာစေတနာရှိတဲ့စေတနာလေးနှုတ်မယ်ဆိုတော့ကိတုမမရှိဘူးအဲ့တော့သူလည်းသုံးညတော့နော်ဝိပါကအဲဒီမာကကိတုမာကသာခေသူနဲ့ကုသအကုသဆိုလို့ရှိရင်တော့အဲဒါတာဟိတကြောင့်မလို့သူ့အစားနဲ့ကိုပြောရမှာသူ့ပြောဥတိထလို့ကြာမှာနော်အဲတော့ဘာလို့လဲဆိုတော့ခါကြတော့ကိရိယာနဲ့ဟောဝိဘက်ကြတော့အာဟိကိရိယာအာဟိဝိဘက်ရှိတဲ့ကြောင့်မလို့သူကတာဟိဝိဘက်ရှိတယ်နော်အဲကုသအကုသနဲ့တာဟိကိရိယာတာဟိဝိဘက်တွေရှိတဲ့နေရာမျိုးဝိပါကကပါနှုတ်မယ်နာဝိပါကဆိုဝိပါကလေးတော့ဖယ်ပြီးအဲဒီတော့မှသူနဲ့တဘာကဖြစ်မှာပေါ့နော်အဲတော့ဘာပါကြမယ်ကုသအကုသတို့အခုတို့တာဟိကိရိယာမှာရှိတဲ့ဉာဏ်လေးကြံနော်အခုကသစ္ဆုတ်ပံမကဒီဝိပါကကလည်းစိတ်နဲ့ဝိဘက်ကြောင့်ဖြစ်တဲ့စိတ်ဒိဋ္ဌိတွေဖယ်ပေးဒါဆိုသူနာဝိပါကသုံးတာဘူးနာဝိပါကနှုတ်နေတာဘူးသုံးတယ်နှုတ်တယ်တူတူပဲနော်ဒီကကကြတော့ဝိဘက်ကြောင့်ဖြစ်တဲ့စိတ်ဒိဋ္ဌိတွေဖယ်ပေးနော်နောက်တစ်ခါပြိတ္တန်ဒီကမသားရုပ်ကလည်းဝိဘက်ရှိမှဖြစ်တာအဲဆိုဝိဘက်မပါလို့ရှိရင်ဝိဘက်နာဝိပါကဒီပြိတ္တန်ဒီကမသားရုပ်မရတော့ဘူးဆိုတော့ပြိတ္တန်ဒီကမသားရုပ်ကအကုန်လုံးပြုတ်ပေါ့အဲစေတစာယုတ်ကတော့ပါကြံနေဆိုတော့ဝိဘက်ဖယ်လိုက်တော့ကုသိုလ်အကုသိုလ်သာယကိရိယာပြုတဲ့စေတစာယုတ်ကြံအဲစေတစာယုတ်ပဲရေးထားလိုက်လို့ရှိရင်ကျွန်တော်ကအဲစေတစာယုတ်ဒီကိုတင်းထွန်သွားပေါ်ပြပါဆိုလို့ရှိရင်အဲစေတစာယုတ်ကကုသိုလ်အကုသိုလ်သာယကိရိယာပြုတော့စေတစာယုတ်ဖြစ်မယ်နော်အဲ့လိုမျိုးလေးဖြစ်မယ်ဟုတ်ကဲ့ကျွန်တော်ကသာရှားရှိပြီးပြောတာနော်အဲဆိုလို့ရှိရင်ပစ္စည်းဘက်ကကြတော့ကုသိုလ်အကုသိုလ်သာယကိရိယာနဲ့ရှိတော့ထိတ်ချောက်ပါနော်ဒါဆိုလို့ရှိရင်နာဟာရကလည်းဖတ်တတ်စေနာဝိညာဉ်ခေတုမှမရှိတဲ့ကြောင့်မို့တွင်ကြတော့မှုနေကဲအိန္ဒြိယလာအိန္ဒြိယကတရားကိုယ်တွေအများကြီးသူ့တရားကိုယ်တွေလျှောက်ပြောတာခေတုကခေတုမှမရှိဘူးနော်အော်ခေတုကလည်းလောဘဒေါသမောဟတွေချပြတယ်အိန္ဒြိယကမနှုတ်ဘူးဘာကြီးမှမရှိတဲ့ကြောင့်အဲ့တော့ခေတုမှရှိတဲ့အာမောဟ၄ချက်ကွန်အိန္ဒြိယမှရှိတဲ့အာမောဟ၄ချက်ကွန်အဲ့ဒါရင်ဒီကကအာမောဟမှတပါဟိတ်သုံးအာမောဟမှတပါဟိတ်၅ပါးကြံနော်အာမောဟကြည်ပါတယ်အခေတုက40ကောင်အိန္ဒိယကလည်း40ကောင်ဆိုတော့ကြည်ပါနော်နောက်ကဇာနာကဇာနေတေကု5ပါခေတုမှာဖြစ်တဲ့ကြောင့်မို့တုံညာနေနဲ့တတ်မှတ်မယ်မေဃကကြတော့လေခီတိအိမ်နဲ့ပညာရှင်အုပ်စုဆိုတဲ့ကကြတော့မေဃရဲ့အမောဟနဲ့မေဃရဲ့ပညာဉ်တွေနဲ့ခေတုရဲ့အမောဟတူတူပဲတူတူနဲ့တူတူဆိုတော့40ကောင်40ကောင်ဒီလေအဲ့တော့ဟိုအမောဟကြည်တဲ့ခါကြတော့အမောဟမှတပါခေ6ခေ5ပါနော်တံပြုတ်တတ်မှတ်မယ်တံပြုတ်တတ်ကဟိုအချင်းကြီးအတက်တော်ဆိုတဲ့နန်းကိစ္စကိုသူကထုတ်သွမ်းတာအဲ့ဒါသွမ်းတာကိုသွမ်းတဲ့ခါကျတော့သူ့ထုတ်ပါတယ်တော့သူသွမ်းတာသူထုတ်ပါလိုက်တာသူသွမ်းတာသူထုတ်ပါလိုက်ခါကျတော့ပြစ်စုံမမမတံပြုတ်တာခံတာပြုတ်သွားအောင်နန်းပြုတ်သွားအောင်အဲ့တော့ပြစ်စုံမမမတာရစ်တေတာကိုတာရစ်ပြစ်တန်ဒီကမသားယူပဲရှိတဲ့ကြောင့်မလို့နာအညံ့ညံ့လို့ပဲနာအညံ့ညံ့လို့ပဲသင်္ချာတူကြတော့အရတရားမကြည့်ဘူးနော်အဲတူတာတူရကိုပြောပြပါဆိုလို့ရှိရင်နာအညံ့ညံ့လည်းတူတာကနာအညံ့ညံ့လည်းတံပြုတ်တာခံတာကိုပြုတ်တယ်သူကလည်းတံပြုတ်တာခံပြုတ်နော်အခုကကြတဲ့ခါကျတော့ तू ကစိတ္တဇာယုမဖြုတ်ဘူး तू လည်းစိတ္တဇာယုမဖြုတ်ဘူးဘာလို့လဲဆိုတော့သူတို့မှာစိတ္တဇာယုမရှိတော့နော်ဒါပေမဲ့ तू ကတန်နေပဋိတန်ဒီကမဇာယုကိုအကုန်လုံးဖြုတ်ခိုင်းတယ်အကုန်လုံးကြံတယ်ဘာလို့လဲဆိုတော့ तू ကဘာမှမရှိတယ်ဒီကောင်ညာမညာကျတော့သူ့ရဲ့ဥပ္ပုံမှာတည်းက तू ဟာရယဝတ္ထုလေးရှိတော့ဟာရယဝတ္ထုကတပါဆိုတဲ့ခါကျတော့အဖြစ်မှာဒီညာမညာကညာတယ်ဘာလို့လဲဟာရယဝတ္ထုညာမညာနေတယ်နေတယ် तू ကတစ်ခုလေးကတ်နှုတ်လိုက်တာပေါ့ဘာလို့လဲဆိုတော့ပဋိတန်ဒီကမဇာယုတစ်ခုမှမနှုတ်တော့ပစ္စုပ္ပန်နဲ့မပစ္စုပ္ပန်မှာအဖြေမှာတံမှုနတံတုတ္တကများတယ်နော်နတံတုတ္တကများတယ်တံမှုနဲ့သုတ္တတာကနတံတုတ္တမှာစိတ်တစားယုအဖြေဝတာဟိစိတ်တစားယုအဖြေဝရတယ်တာဟိပိတ္တနိကပစားယုအဖြေဝရတယ်ဒီမှာကြားတဲ့ခါကျတော့နအညမညတို့ကစိတ်နဲ့တာဟိစိတ်တစားယုအဖြေရတယ်တာဟိပိတ္တနိကမစားယုကြတော့အာတာဟိနဲ့ခရိယဝုစုမတပါဆိုတာခရိယဝုစုယော့ပေါ့အဖြေကိုတိုက်တာနော်သူ့ရဲ့အဖြေကပစ္စုပ္ပန်မှာစေတ္တာတာဟိစေတ္တာကိုအပြည့်ရတယ်ပြိတ္တဏိကမသာဟုကြတော့ဟာတယဝုသုမတပါဒီနတ်တမျိုးတကြတော့တာဟိစေတ္တာကိုအပြည့်ရတယ်နောက်တာဟိပြိတ္တဏိကမသာဟုလည်းအပြည့်ရတယ်ဘာလို့နတ်တမျိုးတကဘာမှမနှုတ်လိုက်တဲ့ကြောင်သူ့မှာမှအမှုပုံမှာရှိတာဟုတ်အဲအဲ့ခါကြတော့သင်္ချာဆိုပြစ္ဆုတ်ပံပြာဆိုတဲ့ခါကြတော့ဥပ္ပယအဖြစ်ပြာသူ့တယ်ရတရားချင်းဖြစ်တာ
ကြီးရနှုတ်တဲ့ item ကြီးကြီးရနှုတ်တယ်ပဲ तू ကတတိယချက်ကိုကိုနှုတ်လိုက်တယ်တတိယချက်ကိုကိုနှုတ်လိုက်တယ်ဟုတ်ကဲ့ तू ကကြတော့တတိယချက်ကိုဘာမှမနှုတ်နဲ့နော်ဟောတဲ့ तू ကဒုတိယချက်မှာလည်းအကြီးကြီးရဒုတိယချက်မှာလည်း तू ကဟိုဘုဘုချင်းကျေစုပြီးတော့နှုတ်လိုက်တယ် तू ကဘာမှမနှုတ်နော်ဘာမှမနှုတ်တဲ့ခါကျတော့ဘုဘုချင်းကျေစုပြီးတော့ဥပါဒဘုကဥပါဒကိုကျေစုပြီးတော့ तू ကျန်နော်ဒါလောလောပြီးချက်ပြောပါနော်နာဝိပယုတ်တာနာဝိပယုတ်တာကြတော့ပစ္စုပန်မမသူကစေတသာတာစေတသာရဲ့ပရိသတ်နိကမတာလို့ရှိတာသူကတော့ပုံများသေးတယ်ကေတုကပါသရှိတယ်တာရဲ့စေတသာကိုတာရဲ့ပရိသတ်နိကမတာလို့ရှိတယ်ပစ္စုပန်မကရုပ်ကိုထွက်တော့သူကဟိုနင်းနေနေတမ္မုဒခန္ဓာပြန်သူကအဲတော့မှသူကနာခန္ဓာဖြစ်တဲ့သူကဟောတမ္မုဒခန္ဓာအတက်တော့ထိတ်၆ပါးလေးပဲကျန်နော်နောနတိနောဝိကတကပုံကြောင်းဟုတ်နော်အဲ့တော့ကျွန်တော်ကခင်ဗျားကျွန်တော်ပြောခဲ့တဲ့ဒီဘက်ကသာမဏေကရဏမရတဲ့တရားတွေတိပြီးဆိုလို့ရှိရင်ဓမ္မမိတ်ဆွေများကဒီမှာဒီတဲ့ကိုအညမညဝင်တာဖြစ်ဆိုရင်ခုနရတဲ့အဖြေလေးတွေကိုအညမညလုပ်လိုက်အညမညရဲ့သဘောနဲ့တက်တွင်လိုက်အညမညသဘောတက်တွင်လိုက်လို့ရှိရင်ဒီနေ့နော်ဒီနေ့အဲဒါဆိုရင်အညမညဝင်လာပြီဆိုတဲ့အခါကျတော့အညမညတော့အညမညကိုမူတည်တွင်နေတော့နော်ဒါပေမဲ့တံပြုတ်တောက်ကိုမူတည်တွင်ရတယ်တံပြုတ်တောက်မှာတရားလေးကျန်တယ်ဒီအဲ့ဒါဆိုရင်ခုနကဟိုဟာကိတုတေယအညာမညာနှုတ်တာနဲ့ကိတုတေယတံပြုတ်တာနှုတ်တာနဲ့မတူရောကိုဒီအေကံအပြတာလေမမေ့ရှင်ညာနော်တာရုတာရုတာရုတာနော်ဒီနာမေကိတုတေယနေပြီးတော့နာအညာမညာနှုတ်တာနဲ့ကိတုတေယတံပြုတ်တာနှုတ်တာမတူရောကိုပြပြလေဒီနာတံပြုတ်ဒီအေကံအပြနော်ဒါဆိုတော့ကိတုတေယအညာမညာနှုတ်လို့ရှိရင်ကျွန်တော်တို့ကဗာလိကျန်နေခဲ့သေးတယ်ဆိုလို့ရှိရင်စေတသာယုတ်ထုတ်တာချင်းတူတယ်စေတသာအဲသူကနာအညာမညာကကြတော့စေတသာယုကိုမရှိမရှိလို့ကြောင့်မလို့သူတာယစေတသာယုအရေးအတွက်တူတယ်နော်ဒီတံပြုတ်တက်ကလည်းတာယစေတသာယုကိုဖြစ်ရတာချင်းတူတယ်ဟောဒီမှာကျတော့နာအညာမညာမှာကျတော့ဟာတရားဝတ္ထုမတပါပရိသန္ဓေကမသာယုဒီကကျတဲ့ခါကျတော့ဟောပရိသန္ဓေကမသာယုအပုံဟောအဲ့ခါကျတော့အဲ့ဒီကနေတံပြုတ်တက်ထမ်းလို့လည်းလို့ရှိရင်နာကမာကဘာကြံသေးလဲဆိုတဲ့ခါကျတော့အညာမညာဖြစ်ပြီးသားကိုတံပြုတ်တက်ထမ်းလို့ရှိရင်ဒီဘက်ကဟာတရားဝတ္ထုကတက်တော့ဟိတ်ချောက်အဲဟိတ်သုံးပါးပဲရှိတော့နော်ဟာတရားဝတ္ထုကဘာလေးလဲဆိုတဲ့ခါကျတော့ဟောပရိသန္ဓေကမသာယုရည်တန်ဒီကမ္မတာယုတ်လေးဆိုတဲ့ခါကျတော့သူကဝိပ္ပနဲ့ရှိတော့အဲ့ဒါလေးလည်းတတိထားမှာနော်စိတ်ဝင်စားသွားလို့ရှိရင်သူ့မောက်သူမြင်လာတာပဲဒါရီကကျွန်တော်ကြံစားထားတယ်လည်းမဟုတ်ဘူးသူ့ဝိစဉ်းစားထားတယ်လည်းမဟုတ်ဘူးဓမ္မမိတ်ဆွေများပေါ်ထားတဲ့စေတနာအနေပြီးတော့မှနော်ဓမ္မမိတ်ဆွေများတက်ပြီးလိုက်တဲ့စေတနာလည်းမှန်နော်ပြရတဲ့ပြတ်တယ်တွေ့တဲ့အတိုင်းဟုတ်အဲ့တော့အဲဘာဖြစ်မလဲဒီရီကဟာတရားဝတ္ထုကတက်တော့သစ္စာကာတာပရိသန္ဓေနဲ့မှခဏရှိတော့စိတ်သုံးပါဒီရီကလည်းနဲ့ပရိသန္ဓေမှာဟာတရားဝတ္ထုလေးဆိုတော့ပရိသန္ဓေနဲ့ဆက်တဲ့နဲ့ရုပ်တွေเนาะအပင်စောကန္တာပရိသန္ဓေနမခန္ဓာ၃ပါးနိုင်ရှိတော့ဖိတ်၃ပါးเนาะဖိတ်၃ပါးရှိတယ်เนาะအဲဒါဆိုရင်အဲ့ဒီကနေပြီးတော့ကျွန်တော်တို့ကဒါတံပြုတ်တာဆက်တွင်တံပြုတ်တာဆက်ပြီးဆိုရင်အညာမညာလည်းပြုတ်ပြီးတံပြုတ်တာလည်းပြုတ်ပြီเนาะအဲဒါဆိုလို့ရှိရင်ဒီတရားတွေဘုံဆုံးတော့နဲ့တံရဲ့တံပြုတ်တာပြုတ်တယ်ဆိုတာကတံပြုတ်တာကမူလေဝင်သွားပြီเนาะအဲဒါဆိုဒီရာကနဲ့တံပြုတ်တာခန္ဓာအတက်တော့ဖိတ်၆ပါးเนาะဒီမှာကတော့အခဒီနေတံပြုတ်တာကကျန်နေတယ်ဆိုတော့ဒီအညမညတွေကခတိယဝတ္ထုကဒါတရားအညမညရဲ့တရားလို့ပဲခေါ်တယ်။အညမညဖြစ်လို့ရှိရင်တံပြုတ်တာဖြစ်ပြီလား။အညမညဖြစ်ရင်တံပြုတ်တာဖြစ်ပြီလားဆိုတော့အညမညနဲ့တံပြုတ်တာက equal တူလားဆိုတော့မဟုတ်ဘူး။အဲအညမညတရားပို့။နော်။ဘာပို့လဲဆိုတဲ့အခါကျတော့ဒီမှာခတိယဝတ္ထုကတက်တော့ပြင်ဆိုတော့ဒီခတိယဝတ္ထုတို့ပဲတက်အရာောက်ပြပါတယ်ဒီကခတိယဝတ္ထုကတက်တော့ဘာလို့ဒီလိုတော့မြင်ရတယ်တော်တော်သိတယ်ဒီဟာတရားဝတ္ထုတွေပဲတက်တက်ကောက်ပြပါခင်ဟာတရားဝတ္ထုအားတက်တော့ပင်စောကတာပရိသန္ဓေနဲ့မခန္ဓာ၌ရှိတော့ဖိတ်သုံးပါနော်ဒီဟာတရားဝတ္ထုတွေပဲတက်တက်ကောက်ပြပါခင်ဒီဟာတရားဝတ္ထုတွေကပရိသန္ဓေကမဇယုတ်ရဲ့အစိတ်ပိုင်းလေးနေအဲ့ပရိသန္ဓေကမဇယုတ်အစိတ်ပိုင်းလေးကိုခိုဘက်ကကုသမှရှိတဲ့ဖိတ်ကကျေးဇူးမပြုဘူးအခုကမှရှိတဲ့ဖိတ်ကကျေးဇူးမပြုကိရိယာမှရှိတဲ့ဖိတ်ကလည်းကျေးဇူးမပြုကိရိယာကြီးလည်းမှန်တာကြီးနော်အဲ့သူ့မှရှိတဲ့ဖိတ်ကလည်းကျေးဇူးမပြုသူ့ကျေးဇူးသူ့မှပြုရပြုမှလည်းပရိသန္ဓေမှရှိတဲ့ဖိတ်ကကျေးဇူးအပိဋ္ဌံဒီဟိတ်ကလည်းရုပ်ဖြစ်နေတဲ့ကြောင့်မို့လို့ပင်စောကာတာပရိသန္ဓေနာမည်ခန္ဓာ1535မှာရှိတဲ့ဖိတ်၃ပါ။အဲဒါကြောင့်ဝိပုဒ္ဒသိမယ်။ဝိပုဒ္ဒသိမယ်ဆိုရင်ဒီဟာပါကြမယ်။ဝိပုဒ္ဒသိမယ်ဆိုရင်ပြစ္ဆုတ်ပမကရုပ်တွေထူးကြမှာဖြစ်တဲ့ဒီကြောင့်မို့လို့ဉာဏ်ခန္ဓာတွေကျန်နော်။ဉာဏ်ခန္ဓာတွေကျန်မယ်ဆိုရင်တော့တာယစေတိတာယုတာပရိသန္ဓေကံတာယုအတ္တဘာနန်းနေရုပ်တွေထူးကြမှာ။နော်ဝိပုဒ္ဒကဟောမို့ဒီဘက်ကဘာသိမှလဲဆိုတော့ဝိပုဒ္ဒသွန်းလိုက်တာ။ဝိပုဒ္ဒသွန်းတဲ့ခါကျသူ့ရဲ့မူမာကဟုတ်စေတသာယောတာယစေတသာယောတာယပရိသန္ဓေကမသာယောအတ္တောခိတ်6ပါခိတ်6ပါနော်အဒီစေတသာယောဒီကကုသိုလ်ကြောင့်လည်းဖြစ်တယ်အကုသိုလ်ကြောင့်လည်းဖြစ်တယ်ဒီဟာဒီဟာအဲ့ဒါမူတရားအဲ့မူတရားကိုဒီဘက်ကနာအရမဏကတုံ့ပြန်သွားနှုတ်တယ်ပေါ့နာအတ္တိပတိကလည်းတုံ့ပြန်သွားနှုတ်တယ်ခုနကတော့ဒီရှင်နေမှာတော့
နာအဓိပတိကပါဠိတန်လုံးတယ်ဝိမန္တအဓိပတိတွေတန်လုံးတယ်ဒီအချိန်ဒီမှာကျတော့ဒီအချိန်ဒီမှာကျတော့သုံးချက်နဲ့သာယစီတိကတိုက်ပြီးနေတယ်တော့ခိတ်၆ပါတော့ခိတ်၆ပါတဲ့မှာသူကလည်းနာအဓိပတိကသာသတ္တအဓိပတိကဝိမန္တတွေတန်လုံးနော်ဝိမန္တအဓိပတိတွေတန်လုံးနော်အဲ့ဒါကအနန္တရနတ်သမန္တကသုံးချက်နှုတ်တယ်အော်ငါအညာမညာကဒီဘက်ကဘာတမ်းနှုတ်မလဲဆိုရင်သူ့မှာရှိနေတဲ့မှာစိတ်တစားရေကတော့တမ်းနှုတ်နိုင်ငါအညာမညာကနော်ငါအညာမညာကတမ်းနှုတ်မလို့ဘာလို့တမ်းနှုတ်မလဲဘာလို့တမ်းနှုတ်မလဲဆိုရင်သူကဟိုဟာဟတ်နဲ့ဟတ်တရားဝတ္ထုလို့ရှိတော့ဟတ်တရားဝတ္ထုလေးတမ်းနှုတ်နော်ဒီမှာဘာကြံမလဲဟတ်တရားဝတ္ထုမှတပါအဲအဲ့ဒါလေးရဲ့အဖြေပဲနော်အဲ့ဒီဟာအဲ့ဒါလေးရဲ့အဖြေကလည်းဟတ်တရားဝတ္ထုအတ္တဟတ်တရားဝတ္ထုအတ္တတော့ပရိသန္တေနရှိတော့ခိတ်သုံးပါဒီဖြစ်ဖြစ်လေးရနော်ဒီနာနာညာမညာတဲ့ပရိတန်တေနရှိတော့အိတ်တုပ်ပါနော်အဲဒါဆိုလို့ရှိရင်တာဟိစေတဇာယတာဟိပရိတန်တေကမဇာယအတ္တတော့ဟိတ်ချုပ်ပါအဲဒါကိုပါကိစ္စင်္ချာတင်းနေချေတာနောက်ဥပနိတ္တတိတရိယာပြန်ပြောဘူးနော်နောက်ဥပနိတ္တရတင်းကြီးမဟုတ်မဟုတ်တိနည်းဖြစ်ပါတယ်ဓမ္မမိတ်ဆွေများ။ဒါဆိုတာဟိစေတသယုတ်ရှိနေတယ်။နာအညာမညာဆိုရင်သူကစေတသယုတ်မရှိတော့သူ့မှာမရှိတော့စေတသယုတ်ကိုသူနှုတ်နော်။ဒီပရိသန္တိကမဇ္ဇကိုတော့သူ့မှာရှိတဲ့ဟာတယဝတ္ထုတွေထုတ်ပြီးနှုတ်တယ်နော်။အဲ့လိုပါ။ဟောနာအညာမညာကသူကစေတသယုတ်မရှိဘူးလေ။ဒါအမှုတော်မှာစေတသယုတ်မရှိဘူး။မရှိတော့ဒီမှာပြထားတဲ့ဟောရှိုးထားတဲ့ရှိုးထားတာဆိုရင်ကျွန်တော်တို့ဟိုကလွတ်တဲ့စကားပေါ့နော်။ဆက်ချက်တဲ့စကားတွေဒီကုန်တယ်နော်။ဖဲရလို့ရှင်ရှိုးတယ်ဆိုတာသူရှိတာသူထုတ်ရှိတာပေါ့နော်။အဲ့ဒါလို့ရှင်ဒီတားရေးစိတ်တစားယုတ်ကဒီမှာအမှုတော်မှာရှိုးထားတယ်အဲ့ဒါကိုအညာမညာကသွားနှုတ်ပါသွားနှုတ်မယ်ဆိုရင်ဒီအညာမညာမှာစိတ်တစားယုတ်မရှိတဲ့ကြောင့်မလို့ငါအညာမညာဆိုတော့သူ့မှာမရှိတဲ့ကြောင့်မလို့သူသွားနှုတ်လို့တော့အဖြစ်မှာတားရေးစိတ်တစားယုတ်ကျန်တယ်ပရိသတ်နိကမဇာယုတ်ကတော့အကုန်လုံးမရဘူးသူကပါဠိနှုတ်လိုက်တယ်အဲဟိုနဲ့သူ့မှာရှိတဲ့ခါတရားဝတ္ထုတွေထုတ်ပြီးနှုတ်လိုက်အဲ့ကြောင့်မို့ဒီမှာတင်းနေရှိတယ်နော်နောက်ဒီဒီဘောတရားတွေကဒီမှာထဲထဲဝင်ပြောပြပါပြီဒီကကြတော့နတ်တံယုတ်တာကလည်းနတ်တံပြုတ်တာနတ်တံပြုတ်ဘက်ကဒီတရားကိုသူကဒီရထားတဲ့တရားကိုနတ်တံပြုတ်တာကသူတော့မနှုတ်ဘူးသူရနေနဲ့တတ်နှုတ်သူရနေနဲ့တတ်နှုတ်နော်အော်ဒီမှာနာဝပြုတ်တာနာဝပြုတ်တာကဒီမှာအဲ့ဒါလေးကိုဟိုဟာသောက်ထဲမှာသူရှာအကြောင်းလေးပို့ပြီးမှတ်ပါနော်နာဝပြုတ်တာကဒီမှာကလူသေးဝင်ပါလေလူသေးဝင်ကြတော့သူ့ကိုမစိုးပါဘူးနော်လူသေးဝင်တော့ထုတ်မယ်ဆိုလို့ရှိရင်လည်းသူကစစ်စီကထိတ်ချောက်ပါညံပြစ်ထုတ်ပါမယ်ကရုပ်အဲ့ဒါဝိပြုတ်တာဖြစ်နေတော့ဟိုဝိပြုတ်တာဖြုတ်မယ်ဆိုလို့ရှိရင်အဲ့ဒါအောင်ကြဘာမှမကြံတော့ဒါမှတရားမရှိဘူးဖြစ်တာနော်အာတရားမရှိဘူးဆိုတော့ဟိုဘာကကြတော့ဟိုဟာနာအရမနာတို့နှုတ်တဲ့ပုံစံမျိုးကတုံ့ကြသွားနှုတ်တာတုံ့ကြသွားနှုတ်တော့မူအတိုင်းပဲကြံတယ်အခုသူအားကြတဲ့ခါကျတော့နာဝပိတမှုနဲ့ဆိုဟိုမှာကတစ်ဖက်ကခိတ်ချောက်ပါနံတစ်ဖက်ကစေတသယုတ်တူနဲ့အလုပ်လုပ်နေတဲ့ခါဒါပေမဲ့သူကလည်းအဲ့လိုဖြစ်ရခြင်းအကြောင်းရင်းကလည်းဝိပယုတ်ကိုမူလေးထိတ်ထားလို့ဖြစ်နော်အဲ့ကြောင့်မို့ဝိပယုတ်ကိုကြော်ဆိုအဲ့ညာလေးကြလို့ရှိရင်ပပဝါဒတ်တွေတဲ့နော်အဲ့ကြောင့်ဝိပယုတ်ကိုကြော်ဆိုနော်အဲ့ဒါကိုကျွန်တော်ကဝိပါကလို့ဒီမှာကကြတော့ဒီတရားတွေကကျွန်တော်ကဟိုကုသိုလ်အကုသိုလ်တာဟိဝိပတ္တိကရိယာနဲ့ဆက်တဲ့တရားတွေဒီတရားတွေကြတော့တာဟိဝိပတ္တတ္တပဲဆက်တဲ့ဟိုကတာဟိဝိပတ္တနဲ့ပဲတတ္တဆက်တဲ့တရားတွေဖြစ်နေပါတော့တာဟိဝိပတ္တဆိုရှင်ကျွန်တော်ကဝိပတ္တ36တရားအာဟိစက်နဲ့တာဟိတာမျိုးပေါ့အာဟိဝိပတ္တက15ပဲရှိတယ်နော်အာဟိဝိပတ္တ15ကိုဒီအတရားတွေနဲ့ပတ်သက်တယ်တော့ကုသိုလ်တင်္ဂသတ္တနေတရားအတိအဝိပတ္တန်တိအေကံဖြစ်သွားတယ်ဒီကံဆိုလို့ရှိရင်ဒီဘက်ကမူတည်တွန်းလာနေတဲ့အကုန်လုံးအေကံ။အဲအဲ့ဒါကိုဒီမှာအတူကောဆူလာပြီဆိုလို့ရှိရင်နာဒီမှာခေတုပစ္စည်းမှာခေတုကမူတည်ဝင်ထားပြီလေ။အဲ့တော့နာခေတုရာသီစလို့မရဘူးနော်။နာခေတုရာသီမူတည်မှာလဲခေတုမူနေတဲ့လုံခေတုပစ္စုပန်ရဲ့မူလီမှာလဲနာခေတုဆိုလို့ရှိရင်အဲ့ဒါကျွန်တော်ကြောင်းလို့ဖြစ်သွားတယ်နော်။အဲ့တော့မူထဲမှာခေတုဝင်လာတဲ့ကြောင့်မို့လို့ဒီဘက်ကနာအာရမဏီနဲ့စပြီပါ။နာအာရမဏီနဲ့စပြီပါ။အာယုံတစ်ပါးစိတ်နဲ့သွားပဲနော်။သမာဓိကုံပြည့်နေထုံလေးရဲ့เนาะအဲဒါဆိုလို့ရှိရင်ဟိုကမူတွင်းမှာကေတုဝင်နေတဲ့ကြောင့်မို့လို့ဒီဘက်ကနာအာရမဏီနဲ့စသေးတာဟောဒီမူတွင်းမှာအတ္တိအဝိကတရှိနေတဲ့ကြောင့်မို့လို့နောနတ္တိနောဝိကတမှာဆုံးပြီပါเนาะနောနတ္တိနောဝိကတမှာဆုံးပြီပါအဲဒါဆိုလို့ရှိရင်နိတိယရဲ့နောက်နာလေးမှာဝိပါကလေးဖြစ်ပြီးဦးမစုအထံလေးရနိတိယရဲ့နောက်မှာဝိပါကလေးဖြစ်နိတိယရဲ့နောက်မှာဝိပါကဖြစ်ပြီးเนาะအဲဒါရင်ဒီလောက်ဒီနဲ့ဆက်သွားလို့လဲเนาะအဲဒါဆိုလို့ရှိရင်ဒီဟာကရှင်းပြရတဲ့ကေတုပစ္စည်းပထမအချက်တဏှုဒ္ဒခန္ဓာတိုင်းစိတ္တဇာယတိုင်းပြိတ္တဏိကမဇာယအတ္တတော့ဖိတ်ချုပ်ပါတယ်မှာအာရမဏစသည်မိတ္တဘာကများကိုစဉ်းစားစရာမလိုဘဲနဲ့သူတို့အလုံးကုန်တုံ့ကြသူတာတစ်ခုချင်းကိုတုံ့ကြလို့နော်တစ်ခုချင်းကိုတုံ့ကြလေးလုပ်ပြီးတော့ခုနမူတရားတရားနေတော်တော်နှုတ်ပြီးပါအဲ့တော့က
ဒီပတိနှုတ်မယ်ဆိုလို့ရှိရင်ဝိမန္တာဒီပတိဘာကဖြစ်တော့လဲခိတ်ချုပ်ဘာကမရောပါဘူးတဲ့ခိတ်ချုပ်ဘာကမရောပါဘူးဆိုတာကဘူဒီလာထဲမှာရှိတဲ့ခိတ်ချုပ်ဘာကအမောဟ49နှုတ်ပြီးတော့ဝိမန္တာဒီပတိက34ပဲနှုတ်ပေးကြမှုလို့မရောဘူးသင်္ချာအတုမှာအယမညာတံပြုတ်တဝိပြုတ်တတို့မှာရှိပါတယ်တဲ့နော်သင်္ချာအတုမှာတံပြုတ်တဝိပြုတ်တအယမညာတံပြုတ်တဝိပြုတ်တတို့မှာရှိတယ်သူကတိဏိတွေပဲရှိလို့နော်ဟုတ်ကအယမညာနှုတ်လို့ရှိရင်တဘာကကတံပြုတ်တခန္ဓာဖတ္တယဝတ္ထုအတက်တော့တံပြုတ်တခန္ဓာဖတ္တယဝတ္ထုအတက်တော့ဒီမှာတံပြုတ်တခန္ဓာတာယိစေတဇာယုကဟိုကနဲတာယိစေတဇာယုနော်ဖတ္တယဝတ္ထုအတက်တော့ခိတ်၆ပါးကိုနှုတ်မှဖြစ်တဲ့ကြောင့်မလို့အဖြေရပါကြတယ်ဒီအဖြေရပါကြမယ်ဆိုသူနဲ့ဆိုင်တာကတဏှုတခန္ဓာဒါအညာမညာပိုင်တာကတဏှုတခန္ဓာကိုသူနှုတ်ပြန်မရှိတဲ့စေတသားယုတ်ကိုနှုတ်ပြန်ခြင်းမရှိတဲ့ကြောင့်သူထက်မရေးတာနော်တော့ကဟာတိသေတန်ဒီကမဇာယုတ်ကိုအလုံးကိုနှုတ်ပြန်ခြင်းမရှိဘူးဘာလို့လဲနှုတ်မယ်ဟာတိယဝတ္ထုလေးကိုနှုတ်မယ်သူနဲ့တဘာကဖြစ်တာလေးကိုနှုတ်မယ်နော်အဲတဘာကဖြစ်တဲ့တရားလေးကိုပဲနှုတ်လိုက်မယ်ဆိုလို့ရှိရင်တဲ့တာယစေတသားယုတ်ကဒါနှုတ်မခံတဲ့ကြောင့်မို့ဒီတိုင်းကြံတယ်ဒါတွေကပရိသန်ဒီကမဇာယုတ်ကအဲ့ဒီမှာဟာတိယဝတ္ထုလေးချုပ်ယူပြီးတော့ကြံခတ္တယဝတ္ထုမှတပါးသောခတ္တယဝတ္ထုကတော့အနှုတ်ခံရတဲ့ဒီကြောင့်ပေါ့နော်ပရိသန္ဓေကမဇာယုအတက်တော့ခိတ်၆ပါးကြံတယ်သင်္ချာထုတ်လိုက်မယ်ဆိုရင်ကုပြာအကုပြာပြပြရရတယ်နော်နောက်ကတံပြုတ်တနှုတ်လိုက်မယ်ဆိုရင်တံပြုတ်တနှုတ်လိုက်မယ်ဆိုရင်တာယိသေတ္တဇာယုတာယိပရိသန္ဓေကမဇာယုအတက်တော့ခိတ်၆ပါးညံ့ညံ့နေသူသင်္ချာတည်နေတရားချင်းတော့ပြတာပြူနော်တရားချင်းတော့မပြူနောက်ကသဟဇတဝိပယုတနှုတ်လိုက်မယ်ဆိုရင်သဟဇတဝိပုဏ္ဏနှုတ်လိုက်မယ်ဆိုရင်သဟဇတဝိပယုတကပြစ္ဆုတ်ပေါ်မှာသေတ္တဇာယုတိုက်သေးတဲ့တိုက်ပိတန်ဒီကမတိုက်တော့သူနှုတ်လိုက်နှုတ်ချလိုက်အရင်ပါကြံနေတဏှုတခန္ဓာအတက်တော့ခိတ်ချုပ်ပါကြံနေအဲ့ဒါတင်ချာကကုကုအကုအကုပြပြရအောင်အဲ့ကြောင့်မို့အညမညတဏှုတဝိပုဒ္ဒမှာမူကတင်ချာတင်နေကျွင်းတရားအလုံးမှာတင်ချာတတ်တာဖြစ်တယ်ဒါပေမဲ့ခုနကကျွန်တော်တို့ဒီချက်တွေကိုတတိထားမယ်နော်ဒီဘက်ကအညမညနဲ့တနဲ့အညမညဝင်လာတဲ့အချိန်မှာတဏှုတနှုတ်လို့ရှိရင်ဒီဟာတယဝတ္ထုအတက်တော့ဒီကိစ္စတွေကြံနေတဲ့ဧကံလေးကိုတတိထားမှာနော်အဲဧကံလေးတတိထားအဲဒီလိုချင်းအဲ့တတိထားတာကြီးရတယ်ဒီတဏှာတည်းမဟုတ်ဘူးအများအားဖြင့်တွေ့နေရမယ်တဏှာညမညာနှုတ်ထားပြီးညမညာနှုတ်ထားပြီးဆိုလို့ချင်းပါကြံတယ်ဆိုလို့ချင်းညမညာနှုတ်ပြီးသားကိုတံပြုတ်တကထနှုတ်အောင်ပါထနှုတ်အောင်ပါဆိုရင်ကြံတာလေးကိုထနှုတ်ညမညာနဲ့တံပြုတ်တနဲ့ဟိုတရားချင်းကဟိုကဥပမာများလဲပေါ့ဥပမာဘယ်လိုများလဲဆိုရင်ညမညာများညမညာကဟိုဟာတရားဝတ္ထုတွေတခုပေါ်ပြားတယ်အများကြီးလည်းမဟုတ်ပါဘူးเนาะအတရားဝတ္ထုတွေပေါ်များတယ်เนาะပေါ်များတဲ့ကြောင့်မလို့အဲ့ဒါလေးသူကြံနေခဲ့ကြံနေခဲ့တဲ့ကြောင့်ဒါကြံနေတာကိုသင်္ချာထုတ်ခတ်တာလေဟိုဟာအနုတော်မှာရှိတဲ့တရားချင်းတဘာကဖြစ်တော်နှုတ်လိုက်နှုတ်လိုက်တဲ့ချိန်မျိုးကြံနေတဲ့တရားကိုသင်္ချာထုတ်ခတ်တာလေအဲ့တော့ဒီမှာကြားတဲ့ခါကျတော့တံပြုတ်တယ်လည်းနေထက်တဲ့တရားမျိုးဒီမှာကြားเนาะဒီတစ်လေးဦးပါဘူးအာဒီရှင်ဟိုဟာသူပြနေဟိုဟာတောက်အဝိဘကသင်္ချာပြနေเนาะအရမနာစတိနှုတ်ငယ်ဒါသူကိုယ်လေးနဲ့ဆိုပြအောင်နော်တဏှုတခန္ဓာတာယိစေတ္တဇယောတာယိပရိသန္ဓိကံဇာယောအတ္တောခိတ်၆ပါးခေတုနဲ့တခါကြီး၄ခုဖြစ်ပြီးတော့အပစ္စည်းရ၅ခုရပါတယ်ကျွင်းဆက်ကုပစ္စည်းကိုပူတည်သွင်းရမယ်ကျွင်းဆက်ကုပစ္စည်းကိုသွင်းရမယ်ဣတိယတို့ဒီခေတုသဟတတနေတ္တယအတ္တဝကတ၅ပစ္စည်းသာတက်၍အရမနာအစရှိတော့အရမနာအစရှိတော့ဆိုတော့ဒီပစ္စည်းတွေမူတည်တော့ဒီတက်နော်အော်မူတည်တက်တဲ့အနာအညမညလေးမူတည်တွက်လိုက်တာပဲကျန်တဲ့တရားကိုသင်္ချာထုတ်လိုက်တာနာတံပြုတ်တာလေးမူတည်တွက်လိုက်တာပဲအဲ့ဒီကနာအညံ့ညံ့မူတည်တွက်ပြီးတော့မှတံပြုတ်တာကိုမူတည်ဖက်တွက်တာလေတံပြုတ်တာမူတည်ဖက်တွက်တော့ဉာဏ်နဲ့တရားဉာဏ်နေတဲ့တရားမျိုးပေါ့နော်အဲ့ဒါမျိုးဉာဏ်နဲ့တရားကိုအဖြစ်သင်္ချာထုတ်ကြတာပါအဲ့ဒီထုတ်တဲ့တော့မှခုနလိုမျိုးဟိုဟာအထကတာတိကပြောတဲ့တိုင်းသင်္ချာချင်းတိုက်ပြီးထုတ်လိုက်ရင်အညံ့ညံ့သင်္ချာသုံးချက်တိုက်ထုတ်လိုက်ပြီးတော့မှတံပြုတ်တာသင်္ချာချင်းတိုက်ထုတ်လို့ရှိရင်တရားဉာဏ်နဲ့လို့မြင်ရမှာမဟုတ်ဒါသင်္ချာလောက်ကြည့်တဲ့သဘောတရားကိုပြပြတာပါအထကတာတိကဆိုတာကလည်းအခုကျွန်တော်တို့ကျွန်တော်နဲ့ဆိုင်အစတဲ့နှိုင်းရှင်အတဲ့ကိစ္စမျိုးတွေပေါ့နော်အရှင်းပြောရင်အထကရာတိကဆရာဆိုရတယ်မူလပဋ္ဌာန်းဆရာတော်ကလည်းအထကရာတိကနဲ့ပို့တော်နေလို့မဟုတ်ဘူးသူကဒီဟာကိုအထူးပြုပြီးတော့ကျွန်တော်တို့ပြောနော်ကျွန်တော်တို့ရှိမှလည်းလူလုံးတက်တက်တင်မယ်ဟိုဟာသင်္ချာတက်တက်တင်မယ်သင်္ချာနဲ့တက်တက်တင်မယ်ဆိုရင်သင်္ချာတက်သမားသင်္ချာတက်ကိုမှုမိတင်မှာပေါ့နော်အဲ့လိုပဲသင်္ချာတက်မှာတော့မှအမှုလုံးနဲ့ပစ္စနည်းကိုခွဲတင်မယ်ဆိုရင်သင်္ချာအမှုလုံးပါအမှုလုံးမှုမိတင်အရမနာအစရှိသောပစ္စည်းတို့မတက်သောကြောင့်အရမနာအစရှိသောပစ္စည်းတို့သုံးရခြင်းကိုသို့ကြောင့်သူတရားတို့ကိုဥဒ္ဓမပစ္စနေ၌ဧတုသဟသတ္တနေတယအတိအမိကတန္တိနာအေတတနာအဓိပတိယတတသူတဲ့သင်္ချာလေးကနာအညမြေတိနိနာတဉ္စုတိတိနိနာဥပ္ပုတိတိနိဘုမဆုံးလေဘုမစလေနာအရမနီယစတဲ့ဘုမဆုံးလေသူကမှအတိအမိကတရှိတဲ့တကြောင့်မလို့နောဝိကတိတတဝေသင်္ချာတေဟောကိုအမှုတဲမှာအတိအမိကတရှိတဲ့ကြောင့်မလို့နောဝိကတိတတမှာဟ
ုံးเนาะအဲဒါဆိုလို့ရှိရင်အဲဒုတိယအချက်သံယုတ္တဒုတိယဒါပါဘူးသံယုတ္တခန္ဓာခတယဝတုအတ္တတော်ခေ6ပါညမညဝင်တာညမညဝင်လာတဲ့အတွက်ကြောင့်မလို့သံယုတ္တခန္ဓာခတယဝတုအတ္တတော်ခေ6ပါဟောညမညကဟိုခေ6ပါအညမညဝင်လာမယ်ဒါဒါတဘာသူ့ရဲ့တဘာကတရားလေးဆိုတယ်နော်အဲ့တော့သံယုတ္တခန္ဓာခတယဝတုအားခတယဝတုအတ္တတော်နဲ့သံယုတ္တတို့ရဲ့တဘာကရှာလို့ရှိရင်သံယုတ္တကသံယုတ္တခန္ဓာအတ္တတော်ခေ6ပါရတယ်အဲ့တော့ခတယဝတုအတ္တတော်ပရိသန္တေ၌ရှိတော်ခေ3ပါခုနကျွန်တော်ပြောသေးခုနဧကံထွက်တော်တာတရားအနောက်ဘုရားတတော်ပရိသန္တေနဲ့ရှိတော်ခေသုံးပါးလေးကြံပြီ။အေကံခွတ်သွားတယ်နော်။အပိစုပံမကခတ္တယဝုဒုပစ္စည်းကပရိသန္တေနဲ့ရှိတော်ခေသုံးပါး။အဘာဖြစ်လို့ပရိသန္တေနဲ့ရှိတော်ခေသုံးပါးကိုကြီးရတာလဲ။ခေချုပ်ပေါင်းကိုကြီးပေးတဲ့တွင်အဲခတ္တယဝုဒုကြီးကပရိသန္တေသာမဖြစ်တဲ့ကမဇာယုတ်ဖြစ်တဲ့အတွက်ကြောင့်မလို့သူကသင်္သောကာရပရိသန္တေနဲ့ပဲဆိုင်တယ်။သင်္သောကာရကတန်တန်ခုတို့အခုသိရတယ်လို့မဆိုင်တော့ဘူးနော်။တော့အပြာကတော်ဓမ္မောနောက်ဆုံးချက်တွေကိုသူကဟိုရောက်ောက်ပြီးပါဠိထုတ်ပြီးတော့ဝေဖန်ဆိုတယ်နော်။ရာဂတောသမောအပြာကတတ္တမတာခိတုပိစိဏပိစောသဟာတတာပိစိဏပိစောအယံမညာပိစိဏပိစောနေတ္တပိစိဏပိစောအတိပိစိဏပိစောအပိတပိစိဏပိစောနတ်တံယုတ်ပြနတ်တံယုတ်တပိစိဏပိစောအယံမညာလေသုတ္တတံယုတ်တလေသုတ္တပရိတံမိခိနေဝိပါကပြာကတာခိတုဝုထုတာဝုထုတာဝိထုတာခိတုပိစိဏပိစောသဟာတတာပိစိဏပိစောအယံမညာပိစိဏပိစောနေတ္တပိစိဏပိစောအတိပိစိဏပိစောအပိတပိစိဏပိစောဒီတိတိသုဒီတိလေးကဘလောက်ကြည့်ကြလေးရဲ့ဓမ္မမင်းရှင်များဒီနေ့ကိုဆက်တယ်ဒီပေါ့နော်။ဘာလန်းပြောရင်ကျွန်တော်ဟိုဘုန်းကြီးကျွန်တော်ပြသဖို့တဲ့ဒီအရောအကျယ်ပြန့်ပြောဖို့ဦးရမှာနော်။အထာကထာကပါပြောလဲဆိုတော့အထာကထာကနတ်တံပြုတ်တိဧကံဆိုတဲ့နေရာလေးမှာတဲ့နတ်တံပြုတ်တိပဏညမညဝိပုဒ္ဒံပရိတန်ပရိတန်တိနာမရူပံတန်ထာယဧကံတိဟုတ်တံဖတ်လို့တော့ရတယ်နတ်တံယုတ်တိဧကံဝိဆိုဒီမှာလေအညမညဝိပုဒ္ဒအညမညဝိပုဒ္ဒတာဖြစ်တယ်အညမညဝိပုဒ္ဒတာဖြစ်တော့ဟုတ်တယ်ဒီခန္ဓာဝတ္ထုကိုဟိုဖွဲ့ကြည့်လိုက်လို့ရခန္ဓာဝတ္ထုဝတ္ထုခန္ဓာကိုဆိုကြည့်လိုက်ပါနော်ခန္ဓာဝတ္ထုဝတ္ထုခန္ဓာတော့ခုနခိတ်သုံးပါဆိုတာခန္ဓာဟိုဘက်ကဝတ္ထုပေါ့နော်အဲ့ဒါဆိုလို့ရှိရင်အညမညဝိပုဒ္ဒတာဖြစ်တယ်အညမညဝိပုဒ္ဒမှာပါတော့ပရိသန္တိနမခန္ဓာခန္ဓာဝတ္ထုဆိုတော့ပရိသန္တိဉာဏ်ယုတ်ကိုကြည့်ပြီးတော့ဧကံလို့ဆိုတာဒါတဲ့အဲ့ဒါအဲ့ဒါကြောင့်မလို့မူလတိကဆရာကအထာကသာကဆိုတော့လေအမှန်ကပရိသန္တိယခေတုနာမပိစေယဝုထုရူပင်းစသုပ္ပန္နတန္တာယဟုတ်တာပရိသန္တိအခါကာလမှာခေတုဖြစ်တဲ့နာမ်ပစ္စည်းပရိသန္တိအခါမှာပရိသန္တိကာလမှာရသောပရိသန္တိစိတ်၃ပါးကဝုထုရူပင်းစသုပ္ပန္နဖာတယဝုဖာတယဝုထုပိစုပ္ပန်ကိုရည်ရွယ်ပြီးတော့ဆိုပါတယ်ဆိုပါတယ်ဆိုတော့ပုတ္တကတိလေးအတိကာတို့တော့တိုးချဲ့ပြီးတော့တိုးပြီးတော့ချဲ့တာပေါ့နော်အတိကာတို့ကနာမည်ကတိုးပြီးချဲ့တာဒီကနော်အဲဒီမှာပြုတ်ဒီမှာဟိုသဘောတရားရဟိုနည်းနည်းအပိတပတ္ထသင်္ကခတူတာကအတင်းကျို့ကိုအချင်းချုပ်ပြီးပြောတာဤကချဲ့ပြောတာနော်အဲဆိုပါတို့အမှန်တိုင်းကျွန်တော်သင်ပြပြသည်ကျွန်တော်တို့ကအပိဒီမှာရိုးရိုးအောင်ရိုးရိုးကြည့်မယ်လုပ်မယ်ကံမယ်တော့ဟိုဖိတ်နေစိတ်တွေကိုစိတ်အစဉ်တိုင်းကိုမှတ်လို့ကောင်းအောင်ပြင်လိုက်တာဒီလိုပြင်လိုက်တာအဲ့ဒါကုသဘောလို့ပြင်တာကိုကအပိဒီမှာတော့ပြည်တည်တာအတိကကြတော့မှဒီစိတ်တွေကိုကြော်ပြင်လို့မရဘူးဒီစိတ်တွေကဒီကိုစင်ရမယ်ဆိုတာမျိုးထိကြကြမှတည်ရှင်းရောနော်အတီအဲ့တော့ဒီဒီမာဆရာကိုအပြစ်လို့ပြောလို့ရလားမရဘူးဒီဒီမာကသူ့ရဲ့နာမည်ရောအဘိဓမ္မတသင်္ကဟထုတ်ပြီးတော့တင်တာထုတ်ပြီးတော့တင်တာဒီလောက်ပဲတိပါအောင်ဆိုတဲ့ပုံစံမျိုးနဲ့ချုပ်ပြီးတင်နော်တီကာကတော့တီကာနာမည်အရာဒါကိုချဲ့ပြီးရောတင်မယ်ချဲ့ပြီးတင်မယ်ချဲ့ပြီးလုပ်ကြမယ်ချဲ့ပြီးတွေးမယ်အဲ့လိုမျိုးဆိုတဲ့တာမလို့ငါကျွန်တော်အဘိဓမ္မာမှာတော့ဟိုဟာစိတ်ကိုအစင်တိုင်းလုတာကအမှားတော့လဲမှားတယ်ပေါ့မှန်တော့လဲမမှန်ဘူးပေါ့အဲ့လိုပုံဖြစ်တယ်နော်ဒါဆိုပုံကဟိုကဒါမှတ်လို့တားလို့ရအောင်လို့တော့လုံးလုံးကြည့်လိုက်တာဒါပေမဲ့တကယ်တကယ်တီကအမြင်နဲ့ဆိုရင်တော့ကျွန်တော်လက်မခံတော့ဖတ်ကန်တော့အေတုပစ္စည်းတမညကရဏမှာအေတုသဟတတအညမညာနေတ္တအတိအဝိကတံတိသံယုတခန္ဓာအဲ့ဒါအညမညပါပဲကြမလို့အတ္တယဝတ္ထုအတတ်တော်ခိတ်၆ပါနော်အဲ့တော့တဏှိတခန္ဓာခတ္တယဝတ္ထုအတ္တတော့တဏှိတခန္ဓာခတ္တယဝတ္ထုအတ္တတော့ဖိ6ပါကေတုသဟဇာတအညာမညာနေတ္တအတ္တဝိပတံတိနာသမနိတိနိနာတဏှုတိဧကံနာတတိနာတဏှုတိဧကံနောပနာပိယလာနော်နောဝိကတိတိနိဆိုလဲအချင်းဆိုနေတယ်အဲ့တော့သူကအရှိယမူတရားကကေတုသဟဇာတအညာမညာနေတ္တအတ္တဝိပတံတိသလျက်ပါလေနာသမနိတိနိနာမကုလလျက်ပါလေသူကမခေါ်ပြီးလို့မရအောင်ဒ
ဟောပြီးလို့မရဟောပြောပြင်စစ်ဆိုနော်အာနတံပြုတ်ဒီဧကံလေးကထူးတယ်ကျန်တာတွေကဟိုဒီနေမှာအညမညဝင်တာလည်းကြောင့်မလို့တင်းနီတင်းနီတင်းနီဒါပေမဲ့နတံပြုတ်ဒီကတော့ဧကံထူးတယ်နော်အဲ့ဒါတောက်လျှောက်သဟငယ်ဒီမှာဒီကိစ္စလေးကိုမှတ်ထားပါဒီကလေးကိုတန်ဖိုးထားပါနတံပြုတ်ဒီဧကံနောဂတိတိမိတို့အချင်းစုအဲ့ဒါရှင်တို့ကဟိုတတိယအချက်ကတော့တံပြုတ်တခန္ဓာအတ္တတော့ခိ၆ပါးဆိုတဲ့ပြစဉ်းစားစရာမရှိတော့ဘူးဒီဖြစ်တဲ့သင်္ချာများလည်းအတူမရှိတော့ပါဘူးဒီဟုတ်ကတံပြုတ်တခန္ဓာအတ္တတော့ခိ၆ပါးဟိတုသဟာတာဉာဏ်ဉာဏ်လေးတရားတံပြုတ်တအပြုကတန်လေးနာသမဏေနာသမဏေတိနိနာသမဏေတိနိတံပြုတ်တကလည်းမူသေးဝင်သွားပြီမူသေးဝင်သွားပြီနော်သတုဒ္ဓချက်ကတော့တာယိစေတေသယောတာယိပရိတန်ဒီကမတာယောအတ္တတော့ခိ၆ပါးအဲ့ဒါကဝိပယုတဝင်တာတဖြစ်၎င်းရဲ့မူသင်္ချာတိတိနိတရားဖြစ်တင်ရပါလေပြစ္ဆုတ်ပံပြာနော်ပြစ္ဆုတ်ပံပြာမူတရားတင်ချာကိုပဲကြည့်ပြစ္ဆုတ်ပံပြာအော်အဲဆူယိုးတင်တာယိစေတေသယောတာယိပရိတန်ကမ္မသယောအမြဲချန်ချန်ပြီးတော့ဖွင့်နေရှိတယ်သာခတာဒါကဆူယိုးတဲ့မှာပြောတာနော်ဆူယိုးတဲ့မှာပြောတာတခါကြလို့ရှင်လေဆူယိုးရဲ့ပြဿနာလေးအဲ့ဒါလေးရှိတယ်နော်ဒါမဲ့သာခတာဆရာဒီပရိတန်ဒီကမ္မသယောကိုအမြဲချန်ရဖွင့်နေရှိတယ်တဲ့ဒါတိကာရဲ့အတန်နော်အဲ့တော့ဒီဘက်ကစတုဒ္ဓကရဏဝိပုဒ္ဒေဝိပုဒ္ဒဝိပုဒ္ဒတဝိပုဒ္ဒတတိနိကုတလာကုတလာတိနိစိတ်တသမုဌာနာစိတ်တသမုဌာနာဥပတစိတ်တသမုဌာနာဥပတတဲ့သရုတ်တကရဏတဲ့ဝိပုဒ္ဒပစီဝင်တဲ့ချင်းတင်ချာတိနိတိကုတုစတိတို့၌စိတ်တစားယူအားကျေစုပြုခြင်းကိုဒါဆိုပြီးတကားအိယအကုန်လုံးမနှံ့ပါဘူးလေဒါကြံနေတယ်ပရိတန်တိကံတာယုကြံနေတယ်အဲဒါသူတို့ကကျွန်တော်လည်းဟိုဇာတနာတူပြောပါပြီတင်ချာခံတင်လို့ချင်းဟိုကသာကရဆရာကိုဒီလိုအချက်လေးတွေကိုဖောက်ဖောက်ပြပြီးတိကားချက်တယ်နော်အဲ့ဒါရှင်ကုနာကကျွန်တော်ကျွန်တော်ပဲဒါထားပေါ့ဒီမှာတော့ကကိုတိအနေတင်ကေပတော့ချုပ်နေတာဒီလာကြတော့ချက်နေတာချက်ပြီးတော့မြန်ဆိုပါတော့အရာဝတ္ထုလေးတခုကိုအရာဝတ္ထုတွေကတေးနေမှာပေါ့နော်ထားပါတော့ပစ္စည်းလေးတခုကိုဟိုကရိုးရိုးကြည့်တာနဲ့မှန်မလို့ကြည့်တာနဲ့အခုကျွန်တော်မျက်မှန်မပိုင်ဒီစားတေးသေးချာချာမြင်ရင်မမြင်ဘူးအခုမျက်မှန်နဲ့တက်ကြည့်တော့ရိုးရိုးမျက်စိကအခါတည်းပြောလိုက်ပြီးတော့မျက်မှန်တက်ကြည့်တာတိကာနဲ့ကြည့်တယ်လို့မှတ်လိုက်နော်အဲကျင်မူလတိကာအဲဤသို့မပါရခြင်းကိုလည်းမူလတိကာစေအထာကရဏကသတုတကရဏဝိပယုတတတိနိကုတလာတိနိသတုတစိတ်တသမုဌာနာရူပတတိတိအထအရာကတော်ကတ္တတာရူပတတာတိအိနဣဒကုသတတာတံပိဝတ္တပပစ္စုပန်စေတသယုဆိုတာကလည်းကုပြအကုပြပြပြအထက်တော့ဖတ်နေတဲ့ပြပြအတွက်ကြလို့ချင်းစိတ်အဲအဲ့ဒါဟုတ်ပြီပေါ့စေတသယုကကုပြအကုပြမှာတော့ကုသိုလ်ကြောင့်စေတသယုဖြစ်တယ်ပရိသတ်နိကံတာယုမဖြစ်ဘူးပစ္စည်းကုသိုလ်ဆိုရင်စေတသယုဖြစ်တယ်ပစ္စည်းအကုသိုလ်ခြင်းဟိုဘက်ကအကုသိုလ်ပြုတာစေတသယုပစ္စည်းကုသိုလ်ခြင်းဒီဘက်ကစေတသယုကကုသိုလ်ပြုတာစေတသယုအဲ့ဒါကြောင့်မို့ကျွန်တော်ကဒီစေတသယုလေးကတစ်ခါကျရင်ရှင်းရှင်းပြသွားတယ်ဝင်ပြောသွားတယ်ဒီစေတသယုလေးကကုသိုလ်နဲ့ပတ်သက်တဲ့အကုသိုလ်နဲ့ပတ်သက်ဝိပဿနာနဲ့ပတ်သက်တဲ့ကိရိယာနဲ့ပတ်သက်တဲ့နောက်ကနာဝိပါကတွန်းမိခဲ့ဆိုလို့ရှိရင်ဒီစေတသယုကကုသိုလ်အကုသိုလ်ကိရိယာပြုတော့စိတ်ကစားယောအဲ့ဒီတော့လေဝိဘက်ကြောင့်မဖြစ်တော့ဘူးအဲတာဥပါကဝင်လာပြီဆိုရင်ဒီဝိဒီစိတ်ကစားယောတွေကဝိဘက်ကြောင့်ဖြစ်တဲ့စိတ်ကစားယောကုသိုလ်အကုသိုလ်ကြောင့်ဖြစ်တဲ့ယောမဟုတ်တော့ဘူးပြောပြတာစိတ်ကစားယောနော်အဲအဲ့ဒီမျိုးကုသိုလ်အကုသိုလ်အကုသိုလ်ဆိုရင်တော့မှတ်မှာပဲဇာကတာတို့ဆိုရင်တော့စိတ်ကစားယောတမကပရိသတ်ကြီးအခါမှာရတဲ့ကတ္တတန်ယောတွေလည်းကျေတွေ့ပြုပါတယ်လို့ရှင်းပြနော်အဲ့ဒါကကျွန်တော်ကျွန်တော်ကတော့ရှင်းပြလဲတည်တယ်အဲဒီကတ္တတာယောတွေဒီဟာတရားဒီတစ်တရားဗာလေးပဲရတာလေဆိုလို့ရှိရင်ဟုတ်ကအတရားဝတ္ထုတွေရတာအဲခါတရားဝတ္ထုတွေတက်ဆိုလို့ရှိရင်လည်းအခိတ်ကကုသိုလ်ကြောင့်ဖြစ်တဲ့ဖိတ်တွေနဲ့မဆိုင်ဘူးအကုသိုလ်ကြောင့်ဖြစ်နေတဲ့မဆိုင်ဘူးသူကပရိသန္တိကမှာဖြစ်တဲ့ကြောင့်မလို့ပရိသန္တိကမှာလည်းပင်စောကာရပရိသန္တိမှာဖြစ်တဲ့ဖိတ်၃ပါးနဲ့ပဲဆိုင်တယ်ပစ္စည်းကအခိတ်၃ပါးပဲထုတ်ကမလို့ပြောတာလေအဲတော့တာယိစိတ္တသာယိုတာယိပရိသန္တိကမသာယဝတ္တောခိတ်၆ပါးအေတုသဟာတံတံမေတရားဝတ္ထုတ္တအတိယပုတ္တံနိနာရမဏိတိတိနာရမဏသမုဒေဟံသာတဲ့ကြောင့်နာရမဏိတိတိဒီပစ္စည်းလေးတော့ပြီးကံပြီးတော့တူပါနာရမဏိတိနိနောဝိကတိအတိလောကတကလည်းဘုဒ္ဓဝန်တဲ့ကြောင့်လို့နောဝိကတိတိနိနော်ဒီချင်းတော့တောဥပက၅ချက်တောဥပက၅ချက်မှာဧကံကြီးတရားမြင်တဲ့ဆရာဖြစ်တဲ့မူတည်များမှာလည်းတဘာကတရားကိုနှုတ်ပြရမယ်အမှသံယုတ္တခန္ဓာတာယိတ္တိတာယိတာယိတ္တိတဏိကံသာဥအတ္တောဝိပ္ပဏရှိသောဟိတ်၃ပါးဝိပ္ပဏရှိသောဒုမတတောဥပကဆိုတော့နာကျွန်တော်ပြောလို့ဒီကုသိုလ်အကုသိုလ်တောဥပကဆိုတာကသူကဝိဘတ်နဲ့ဖြစ်တော့ဒီထဲမှာနော်ဝိဘတ်ပဲဖြစ်သွားမယ်ဆိုတဲ့အခါကျတော့အဲအဲ့ဒါကိုကျွန်တော်တို့ကဟိုကဝိဘတ်နဲ့ဆိုင်တဲ့တရားတွေပဲထုတ်ထားတော့ပေါ့ဝိဘတ်နဲ့ဆိုင်တဲ့တရားတွေဆိုလို့ရှိရင်တော့လောဘဒေါသမောဟနဲ့ကဝိဘတ်မရှိဘူးနော်အဲဒါကတော့
သမဂ္ဂရဏမှာကွာကုသိုလ်အကုသိုလ်ကိရိယာဝိပက်နဲ့အကုန်လုံးနဲ့ဆိုင်နေတဲ့တကြောင်မလို့အဲဖိတ်ထောက်ပါလိမ့်မယ်ဒီမှာကကျတော့ဝိပက်နဲ့ပဲဆိုင်တယ်လို့ဆိုရင်ဝိပက်နဲ့ရှိတော့ဟိတ၃ပါးလေးဆိုပေးရနော်အကုသအာသခတတဏိတယဝိပါကအတိယဝိပက်တဏိနာရမဏေဧကံနောဝိပတိဧကံညံ့ညံ့ဝင်တာမေညံ့ညံ့ဝင်တာမေဆိုလို့ရှိရင်ဟိတုသခတတညံ့ညံ့နိတယဝိပါကအတိယဝိပက်တဏိနာရမဏေဧကံနောဝိပတိဧကံအတံပြိတဝင်လာမယ်ဣတိသဟာတတညမညာနိတယဝိပါကတံပြိတအတိယဝိတ္တနိနာနမိဧကံရောဟုတ္တိဧကံအဲဒါကတံပြိတနဲ့ဝိပုတ္တနိကနေရာချင်းချိန်လိုက်တာနော်အဲတော့ဣတိသဟာတတနိတယဝိပါကဝိပုတ္တအခုကောလံမှာတော့ကျွန်တော်တို့ဥလုံးမှာကောလံဆွဲပြီးတော့တံပြိတကောလံလေးတစ်ခုပြီးတော့ဝိပုတ္တကောလံအဲတော့တံပြိတဝင်တဲ့အချိန်မှာဝိပုတ္တဝိပုတ္တလေးကိုကျွန်တော်က dash တင်းနဲ့ကောလံလေးတစ်ခုထားတာပဲအဲဝိပုတ္တဝင်တဲ့အချိန်မှာရှေ့ကတံပြိတဝင်ခဲ့တဲ့နေရာလေးကို dash တင်းထားတာပဲနော်အဲ့တော့ဝိပုဒ္ဒအတ္တယဝိကတံနိနာမနိဧကံတောဥပတိဧကံအဲ့တော့အတ္တယဝုဒ္ဓဝတ္တောပရိတန်တေနရှိသောဟေတုံကဟေတုအဲ့ဒါကအဲဟိုဖွက်လာတဲ့ဟိုကတနာလေးတကူနော်ဟေတုတဟတတညမညာနိတ္တယဝိပါကတဟညမညာဝိပါကဝိပုဒ္ဒညဝိဝေနော်ဝိပုဒ္ဒအတ္တယဝိကတံနိနာမနိဧကံတောဥပတိဧကံအဲ့ဒါကတနာပြန်စုပြီးတာနော်ဒီဒီတက်ဒီကိုတတိယပါဒါကကေတုတမညာကတနအတာအဝိပါကဒီကျတာဝိပါကငါးချက်ကိုတင်ပေးတာနော်ဟိုတဣန္ဒြိယမေဃကတနဆိုလိုက်တဣန္ဒြိယမေဃကတနဆိုတဲ့ခါကျတော့ခုနကဟိုဟာကေတုနဲ့ဟိုတဟကြီးလေးနောက်ကညညတန်ဝိဝိပါကအောက်တာဝိပါကကြလို့ရှင်ဝိပါကတွေရတဲ့အကုန်လုံးပါမယ်ပေါ့နော်ဟိုဟာဟေဝိနောက်ကဟေညဝိဟေညတံဝိဟေဝိဝိဟေဝိဝိပေါ့နော်ဟေဝိဝိနော်အဲ့ဒါကဟေဝိခေတုလည်းပါမယ်ညမညလည်းပါမယ်ဝိပါကလည်းပါမယ်ဝိပုဒ္ဒလည်းပါမယ်နော်အဲ့လိုကရဏာတွေတူရတာအတိမတ်တဲ့ခါကျတော့ဟေတုမဟုတ်တော့ဘူးတခါအိမ်မက်လည်းပါမယ်တဲ့အိမ်မက်လည်းပါမယ်အဲ့တော့ဒီနာကရဏာတော့ကတမညာကရဏာကသူသာကကေတုတတနဲ့တဟကြီးလေးရောတာအခုဒီမှာကျတော့ကေတုလည်းအဲ့တော့ကေတုတတနဲ့တဟကြီးလေးဟိုရောတော့ဟိုတဟကြီးတရားတွေအကုန်ဖုတ်မသုံးပါနဲ့ကေတုလည်းဖြစ်ကမယ်ဆိုတဲ့အခါကျတော့ဘယ်ဘက်ကိုလိုက်ပြရလဲကေတုအလုံးစုံသောကေတုဘက်ကိုလိုက်ပြရနော်ဒီလိုလို့ကေတုဘက်ကိုလိုက်ပြတဲ့အခါကျတော့သံယုဒ္ဓခန္ဓာတာယိစေတ္တဇာယောတာယိပရိတန်တိကမ္မဇာယောအတ္တတော်ဟိတ်6ပါအခုဒီမှာကျတော့ကေတုလည်းဖြစ်ကမယ်အိန္ဒြိယလည်းဖြစ်ကမယ်မေကလည်းဖြစ်ကမယ်နော်အဒီမိမှာပါတည်ဘူးနော်ကေတုလည်းဖြစ်ကမယ်အိန္ဒြိယလည်းဖြစ်ကမယ်မေကလည်းဖြစ်ကမယ်ဆိုတော့ဒီနေရာမှာဟိတ်6ပါလို့ပြောနေရင်လောဘဒေါသမောဟအလောဘအဒေါသကအိန္ဒြိယမဟုတ်တော့မှတ်မဖြစ်တော့အဲ့တော့ပါဠိပဲရတော့မယ်အမောဟလေးပဲအဲ့တော့ပစ္စည်းတရားကဟိတ်6ပါနေရာမှာပါဠိပဲရတော့မယ်အမောဟလေးပဲရနော်အဲ့တော့အမောဟလေးပဲရတော့မယ်ဆိုလို့ရှိရင်အမောဟလေးပဲဆိုလို့ရှိရင်ဟိုကဟိုအမောဟမှာအခုဒီမှာသွားမရှိသွားမရှိနေတဲ့ကြောင့်မလို့တင်ချာလဲပါတင်ချာရတော့မလဲကုကုကုဗျာဗျာဗျာကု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 ဗျာကုကုဗျာဗျာဗျာနော်ကုသလသုံးချက်နဲ့ဗျာဗျာနဲ့ပဲရတော့နော်အားဒီကသင်္တာမြင်တာလည်းရှိပါတယ်သင်္တာမြင်တာရှိပါဆိုတော့အခုကမှတင်ချာကြပြီးတော့နော်ဒီမန္တဆိုလို့ရှိရင်ပညာဆိုလို့ရှိရင်အခုဒီမှာမရှိဘူးတတိဆိုရင်အခုဒီမှာမရှိဘူးနော်ဝိရိယတို့ကတော့အခုဒီနဲ့ရှိနေတယ်တချို့ဝိရိယဝိရိယကကောင်းနေလည်းမဟုတ်ဘူးနော်ဧကကတာအာတမာတိလေးကြာနေတယ်ဆိုတော့အခုလိုတမာတိလေးရှိတယ်နော်အခုတတိရှိလာလို့ရှင်တော့ဟောအခုဘုံဖြစ်တော့ပညာဆိုတာလည်းဒီမှာဒီပညာကကဲဟိုကပါခေါ်တဲ့နတ်တတ်တတ်ပညာလို့ပြောလို့မရနော်ဒီမှာကုသိုလ်နဲ့ဆက်တဲ့ပညာလို့ပြောနော်အဲဒါဆိုရင်ကေတုလည်းဖြစ်ကမယ်တဟကြီးလေးလည်းဖြစ်ကမယ်ကေတုတရားကိုလည်းလို့ရနော်အခုကကေတုလည်းဖြစ်ကမယ်အိန္ဒြိယလည်းဖြစ်ကမယ်မေကလည်းဖြစ်ကမယ်ဆိုလို့ရှိရင်ဟောအိန္ဒြိယရဲ့မင်းကြီးတွေအိန္ဒြိယမင်းကြီးတွေကိုကေတုလည်းဖြစ်ကမယ်ဆိုရင်မရဘူးလေအဲ့ဒါကဟိုမက်ကမှာတမသင်္ကပ္ပအခုကျွန်တော်တို့ပြောသူကြံစည်ပြောသူလုတ်ကန်နေတာကကြံစည်ပြီးတော့မှဒါဥပဒနာရှိလို့ရှိရင်အရင်ဟိုချင်းစိတ်လေးဖြစ်တယ်ဆိုတာအဲ့ဒါလေကြံစည်ပြီးတော့မှဖြစ်လာတဲ့ကိစ္စလေးလေအဲ့ဒါလေးကလည်းကောင်းတာပဲလေကောင်းတယ်ဆိုရင်ကေတုဖြစ်ရမယ်ဆိုရင်တမသင်္ကပ္ပပေါ့နော်တမသင်္ကပ္ပအဲ့တမသင်္ကပ္ပကကေတုနဲ့ဖြစ်ရမယ်ဆိုရင်ရမှာမရဘူးအဲ့တော့ကေတုနဲ့ဖြစ်ရမယ်အိန္ဒြိယလည်းဖြစ်ရမယ်မက်ကလည်းဖြစ်ရမယ်ဆိုရင်ကျွန်တော်ကရှာရှင်းနေတာเนาะဒေဘကတဘာကကအမောဟပဲရှိတယ်ဒီတိုင်းကြာเนาะအမောဟ40ခုရှိတဲ့အမောဟအဲ့ဒါကြောင့်သူ့အဓိပတိမဖြစ်သေးဘူး
ဒီဆက်လို့ရှိရင်ဒီမှာဒီမှာဒါဒီပတိဆိုပြီးတော့59ရာတော့ဘယ်နဲ့34ပဲလာနော်အဲ့တော့ကေတုတခဒတနိတိယဣန္ဒြိယမေကအတိယဝိကတံတိအဲ့ဒါတဏှိတခန္ဓာတာယိတိတာယိုတာယိပိတံဂံတောတာမောအမောဟာအဲ့ဒီတဏှိတခန္ဓာကခုနဟိုကေတုနဲ့တခကြီးတွေထဲတူတာတဏှိတခန္ဓာဘူးလားနည်းနည်းလေးသာသိတာပုံမှန်တော့အကုသိုလ်နဲ့လည်းဆက်သေးတယ်ကုသိုလ်နဲ့လည်းဆက်တယ်ဒီနဲ့လည်းဆက်တယ်ကိရိယာနဲ့ဆက်တယ်ဒီသင်္ချာမှာဒီတဏှိတခန္ဓာကအကုသိုလ်နဲ့မဆက်တော့ဘူးနော်ကုသိုလ်ဝိကရိယာနဲ့ဆက်တယ်တဏှိတခန္ဓာအာဒီရှင်တမ္ပုဒအကုသိုလ်နဲ့ဆက်တယ်ကြောင့်မဟုတ်ဘူးဘူးကြောင့်မဆက်တူတာလေအာမောဟကြောင့်ဆက်တူတယ်အဲအဲ့ဒါဆိုရင်တင်ချာကဆက်တာဒီဆက်တာဒီအညာညာမြေရဒီပေါ့နော်အညာမြေတွေနာတဏှုတွေနာဝပြုတ်တွေတွေဝိသုရာပါလေပြစ်ထုတ်ပုံမှာရုပ်ထုတ်နိုင်တဲ့နေရာတွေကိုဒီပေါ့အော်ကုကုမှာပြစ်ထုတ်ပုံမှာရုပ်ထုတ်နိုင်တာထုတ်နိုင်တော့ကုဗျာဗျာဗျာကုကုဗျာမဟုတ်ဘူးနော်ကုဗျာဗျာဗျာအဲ့ဒါဆိုရင်ဟိုသူကစိတ်တရားယူပဲထွက်မှာဟိုစိတ်တရားယူမှာပြောတော့ကုကုပြာကထုတ်တယ်အဲ့ဒီကတမှုတခဏမပါဘူးငါညာလေးပဲစိတ်တရားယူလေးပဲယူမယ်ဆိုလို့ရှိရင်ကုပြာထုတ်တာနဲ့အတူတူပဲပေါ့အဲ့ဒါမလို့ပိုလည်းမစဉ်းစားဘူးနော်အဲ့တော့ဘာဖြစ်မလဲကုပြာဗျာဗျာကုပြာဗျာဗျာဒီနောက်ထုတ်တတ်ကြတဲ့ခါကျတော့ကုကုဗျာဗျာအကုကုဗျာဗျာမှာလည်းညံတဲ့သုံးတဲ့စံမျိုးမျိုးနောက်ဝိတ္တပေါ့နော်နောက်ဝိတ္တသူကရုပ်ကိုထုတ်ချလိုက်တယ်ရုပ်ထုတ်ချလိုက်တဲ့ခါကျတော့ညံတယ်နော်အဲ့တော့ဒီပေါ့နော်ဒီမှာတော့အေကံပဲဒါကအညာမညာညာမညာငယ်မူတင်ထားတဲ့တရားကိုဟိုကတမ်းထုတ်တာကထမ်းထုတ်ပြီးခြင်းခုနကအတ္တဝတ္ထုကတက်တော့ဒီကိစ္စတွေကျန်တယ်အဲ့ဒါတိရိပ်ဖြစ်တဲ့ကြောင့်မို့အာမောဟလေးဆိုတော့ဒီဓမ္မလေးဆိုရင်တော့သူတင်ချာမထုတ်ရဘူးနော်အဲ့တော့အာမောဟလေးဆိုတော့တိရိပ်ဓမ္မလေးဆိုနော်ဒီကပုံပြပေါင်းပြီးပြောပြလိုက်ရတာနော်အဲ့ဒါဆိုလို့ရှိရင်ခုနကအဲတင်ချာအထံကြီးရတော့ပြောပြလိုက်ရအရတရားလေးလည်းဒီကားကိုပေါ့ပေါ့ပေါ့နော်သက္ကသတ္တနိတိယဒီရမေကအတိယဝိကတန်တိဒါကဗမာသူပိသားလေတင်္ချာတက်မှာသူပိသားတင်္ချာတက်အမှုတော်မှာသူပိသားနော်အဲသဘာဝနဲ့တော့ရှိမယ်နော်ကေတုဆိုတော့ပထမပိနော်အဲဒါလို့ရှိရင်ကေတုသဟာတတာညမညတွင်နဲ့ညမညနေတရာဣန္ဒြိယမေကအတိယဝိကတန်တိအမှုတန်တိဆိုပြီးရှင်တဏှုဒခန္ဓာညမညတွင်တဲ့ခါကျတော့ဟိုငယ်ညမညမှာစေတသာရောမရှိဘူးလေစေတသာမရှိလို့ကြောင့်စေတသာရောမထည့်ဘူးအဲ့ကညမညမှာကပဋိသင်္ဍေကမသာယအကုန်လုံးမရှိဘူးပါပဲရှိတယ်အတရားဝတ္ထုပဲရှိတယ်ရှိတာလေးပဲဖတ်ပြရအောင်နော်တမိတခန္ဓာဟာတန်ထုတ်တာမဟုတ်ဘူးနော်မူပဲထဲနာဆိုရင်အမှုတော်ကိုပြောနေတာနော်ဒီဘက်ကပစ္စည်းကြတော့မှနှုတ်တဲ့သဘောပြောရမှာဒီဘက်ကမူတရားစဉ်ရတဲ့တရားကိုပြောရအောင်နော်တမိတခန္ဓာဟာတရားဝတ္ထုအတက်တော့အာမောဟံကအဲတမိတလည်းသိကတော့မဆိုရင်ငင်းဟာတရားဝတ္ထုဖယ်ပြီးအဲ့တော့ဟာတရားဝတ္ထုကတမိတမှာမရှိဘူးလေအဲ့တော့တမိတဖယ်ပြီးမှတမိတဖယ်ပြီးရအောင်နော်တမိတဖယ်ပြီးလိုက်တာနဲ့ပါဖယ်ပြီးရမယ်အတရားဝတ္ထုပြေပြီးအဲ့ဒါတဏှုတခန္ဓာအတ္တသောအာမောဟအဲဒီမှာဝိပုဒ္ဒထဲတော့မဟုတ်ဘူးဝိပုဒ္ဒကတိမနိုင်ရွယ်မို့လားအာမောဟပဲမို့လားအဲ့ဒါဆိုပြစ္ဆုတ်ပံမှာရုပ်ပဲပြီးပါဝိပုဒ္ဒတဘောကနော်ပစ္စည်းမှာကအာမောဟပဲရှိတဲ့ကြောင့်ပြစ္ဆုတ်ပံမှာရုပ်ပဲပြီးပါတော့တာယိစေတသာယောတာယိပတိတန်ိကမဇာယောအဲတာယိပတိတန်ိကမဇာယောကလည်းဒီနဲ့ဆက်ဆက်တဲ့ပါလေအာမောဟနဲ့ဆက်ဆက်တာအာမောဟနဲ့ဆက်ဆက်တာဆိုရင်ကုသိုလ်ဝိပက္ခိယာနဲ့ကုသိုလ်ဝိပက္ခတာဟိကရိယာနဲ့သက်တာရှိမှာနော်။အဲ့ဒီမှာမှဟိုကျွန်တော်ကဟိုတာဝိပဒါအဝိပါကဟောနေတာ။တာဝိပါကဟောပါဆိုရင်သင်္ချာတော့ဧကံနာရမဏိနဲ့စမယ်။နောဥပဒါအတိအဝိကတကမူတည်းမှာရှိတဲ့ကြောင့်မို့လို့နောဥကတိနဲ့ဆိုနော်။အဲဒါဆိုရင်ဧတုတဟတတာနေတရာဣန္ဒြိယမေကအတိအဝိကတံဒီဟောသက်တာတာဝိပါကဥပဒေမဝိပါကနော်ဝိပါကဝိပါကအတ္တိအဝိကတံတိကျွန်တော်ကနေတ္တိယပြီးမှဝိပါကအမြဲတမ်းထိုးနေတယ်လို့မှတ်တာအမှမနေတ္တိယနဲ့ဟိုဟာဝိပါကနဲ့ကြတော့မှဣန္ဒြိယကမေကဝင်တဲ့ကကြတော့ဣန္ဒြိယမေကဝိပါကအတ္တိဝိကတံတိဣတုပဏိကတံအတ္တိအဝိကတံဒီဟေတုတဟတတနေတ္တိယဣန္ဒြိယမေကဝိပါကအတ္တိအဝိကတံဒီဒါအညာမညာဝင်နေအညာမညာနဲ့တံတုဒ္ဒဝင်နေဝိပုဒ္ဒဝင်နေဝိပုဒ္ဒဝင်နေအဲ့ကအညာမညာနဲ့ဝိပါကနဲ့ဝိပုဒ္ဒနဲ့ဝင်နော်အဲ့ဒါဒါတာဝိပါဒါအဝိပါကဒါတာဝိပါကနော်အဲ့ဒါဆိုရင်ကျွန်တော်တို့ကသဘာကအမောဟတိဟေတုဣန္ဒြိယမေကရတဲ့ဖြစ်ကရဏအမည်မြှဲ့တဲ့အခါမှာကေတုပစ္စည်းရဲ့တဣန္ဒြိယမေဃကရဏတို့အမည်နဲ့ပါတယ်ကရဏ6ချက်အဝိပါက4ချက်တဝိပါက5ချက်တရားဒီတံယုတ္တခန္ဓာ
အဲဒီစိတ်ဓာတ်ရောတာဝန်ပြုတဲ့နေကမှာဓာတ်ရောအတက်တော်မူထားပြီးတော့မှညံ့ညံ့ဝင်ပါဖြစ်မလဲညံ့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 လည်းပြင်ရမလို့စိတ်ဓာတ်ရောပြုတ်ပြီးတာဝန်ပြုတဲ့နေကမှာဓာတ်ရောကိုခတ္တယဝတ္ထုလေးလောက်ပဲဆိုညံ့ညံ့လည်းဖြစ်ကမယ်တဏှုဒ္ဒလည်းဖြစ်ကမယ်ဆိုလို့ရှိရင်တဏှုဒ္ဒခန္ဓာပဲဆိုဝိပုဒ္ဒဖြစ်ကမယ်ဆိုလို့ရှိရင်ကျွန်တော်ကဝိပုဒ္ဒဝင်လာပြီဆိုလို့ရှိရင်ပြစ္ဆုတ်ပ္ပန္နမှာယူပြီးပဲထားပြီပါဒါအောက်ပါကတောက်ပါကကြလို့ရှိရင်အာဝိပ္ပလိနဲ့ပဲပြောပြပါနော်ညံ့ညံ့ဒုတိယအချက်ညံ့ညံ့ဝင်လာတဲ့ခါကျရင်တဏှုဒ္ဒခန္ဓာခတ္တယဝတ္ထုအတက်တော့အဲ့ကတတိယအချက်တတိယအချက်နဲ့သုတ္တအချက်ကမူသင်္ချာတိတွင်ရှိခြင်းကြောင့်မူဒီများအတွက်ဒေတာတူရပါနဲ့နော်အဲဒီဒါကခုနကအောက်တာကိုပြောနေနော်ခိုက်တာကိုပြောနေဟာသမုဒ္ဒသနာတိုက်စေတဇာယတိုက်ပိတံကံကြောအတ္တောအမောအမောခာဧတုတဟတတနေတိယဣန္ဒြိယအမေကအတ္တိအရုပတံတိနာတမဏိစတ္တာရိနအညမြေတွေထုလာတိဆိုပြရမယ်နအညမြေတွေနတံပြုတ်တိသာဝပြုတ်တိနောဝိပတိစတ္တာရိနော်အဲ့ဒါကဒုတိယကိရဏဒုတိယကိရဏကတဏှုဒ္ဒခန္ဓာခတ္တယဝတ္ထုအတက်တော့ခတ္တယတဏှုဒ္ဒခန္ဓာခတ္တယဝတ္ထုအတက်တော့ဆိုလို့ချင်းဒါအញ្ញမညဝင်နော်အေတုတ္ထသဒ္ဒအញ្ញမညနေတ္တယဣန္ဒြိယမေတ္တာအတိအဝိကတံဒီနာနမနိတွေနာတံပြုတ်တိဧကံနာတံပြုတ်တိဧကံနောဝိကတိနောဝိကတိတွေဟောတဏှုဒ္ဒလာပြီအញ្ញမညလည်းဝင်ထားတယ်နော်အញ្ញမညတော့မထုတ်လိုက်ဘူးနော်အញ្ញမညလည်းဖြစ်တယ်တဏှုဒ္ဒလည်းဖြစ်တယ်ဆိုတဲ့ကတဏှုဒ္ဒခန္ဓာကိုသူရတယ်အတဏှုဒ္ဒခန္ဓာအတ္တောဧတုတ္ထသတ္တဉာဏ်ဉာဏ်နေတ္တဣန္ဒြိယမေကတဏှုဒ္ဒအကျောက်ကတန်ဒီနာတမဏိတွေနောဥကတိတွေဟောအာတာယစိတ္တယောအတ္တောဆိုလို့ရှိရင်ပိစ္ဆုပ္ပန္နမှာယုတ်တုတိပဲပြောပြီးဆိုရင်ဝိပုဒ္ဒဝင်နော်အာတာယစိတ္တယောတာယိပရိတ္တဏိကမသာတုအတ္တောကေတုအဲကေတုတ္ထသတ္တနေတ္တဣန္ဒြိယမေကဝိပုဒ္ဒအစီအံကတန်ဒီနာတမဏိတွေနောဥကတိတွေဟောတန်တကအတ္တကဆိုရင်ဝိပန္နရှိသောမောဟအံကဲသွားရတယ်နော်ခင်ဗျာအခင်ဗျာတရားတွေကိုဝိပဿနာရှိတော်မောဟဝိပဿနာရှိတော်မူပါလိမ့်မယ်ဟုတ်ပါပါချက်တင်လို့ဆိုရင်တာတိပတိဣန္ဒြိယမေကခံကေတုလည်းဖြစ်တယ်အကြီးလေးလည်းဖြစ်တယ်ဆိုရင်အလုံးစုံသောကေတုထိတ်၆ပါအော်ကေတုလည်းဖြစ်တယ်ဣန္ဒြိယလည်းဖြစ်တယ်မေကလည်းဖြစ်တယ်ဆိုရင်အမောဟလည်းဖြစ်တယ်နော်အမောဟ49ရတယ်အခုကကေတုလည်းဖြစ်တယ်အတိပတိလည်းဖြစ်တယ်တော့ကဣန္ဒြိယလည်းဖြစ်တယ်မေကလည်းဖြစ်တယ်ဆိုတော့ကျင်အမောဟ49ရတော့ဒါလေးပဲရတော့မသိဘူးဝိမန္တာတိပတိလေးပဲ34လေးပဲဒါဆိုတော့အဓိပတိကဟိုကတာတိပတိ52မှာရှိတယ်ပညာပဲယူပါဆိုလို့ရှိရင်ဝိမန္တာတိပတိ34ပဲရတယ်နော်အဲ့ဒီအချိန်မှာကျွန်တော်ကသမတော်ကညံ့ညံ့သွင်းလို့ရှိရင်ပါလေးရတယ်ဆိုရင်ခတိယဝတ္ထုတွေရတယ်အတ္တယဝတ္ထုတွေကပရိသတ်တွေကမကြားရဘူးဒါပေမဲ့အဓိပတိပါသွင်းလာပြီဆိုတဲ့ကတော့အဓိပတိကိုအားနာတာနော်ဒီဘူးအာတိဤ3တွေတန်တယ်မရှိမဲ့ဒီပတိကမြက်တဲ့သူပါလို့ပထမပစ္စည်းတွေကတော့အကုန်လုံးမြက်တာပေါ့နော်အဓိပတိကိုတာတာတူတူလေးကျွန်တော်တို့ကအဓိပတိဒီအောင်လေးခံကြည့်ပေါ့နော်အဓိပတိကိုတာတာတူတူလေးမြင်ကြည့်မယ်ဆိုရင်အဓိပတိကပရိသတ်တွေမထိုက်ဘူးပရိသတ်တွေမထိုက်တဲ့ကြောင့်မလို့ဟိုအညမညသူအညမညတက်တက်တွင်နေပဲပရိသတ်အခါတရားဝတ္ထုကိုဖြုတ်ဆူရမှာအညမညတက်တက်တွင်နေပဲအဲပရိသတ်တွေကိုဖြုတ်ဆူရမှာအော်တံမြုတ်တတွင်တော့လေဒီခါတရားဝတ္ထုကမပါတော့ဘူးအဲ့တော့ပါတွန်းလိုက်တယ်အညမညကိုတံမြုတ်တကိုပေါင်းသိမ်းလိုက်နော်ညမညတံမြုတ်တော်ပေါင်းသိမ့်လိုက်အဲ့လိုလေးလေးလာမှတ်လိုက်နော်အဲ့ဒါဆိုလို့ရှိရင်ဟိုကညမညတက်တက်တွင်တဲ့တစ်ချက်ယော့သွားတယ်နော်ဟိုနောက်နေအောက်ဥပါကရဲ့နောက်ဆုံးအချက်ကလည်းပရိသန္တိနဲ့ဆိုင်တဲ့အချက်ဒီပရိသန္တိနဲ့ဆိုင်တဲ့ဟိုကဟိုညညဝိတ်ဆိုတာကပရိသန္တိနဲ့ဆိုင်တဲ့အချက်တက်တက်ထုတ်တဲ့အချက်နော်အဲ့အချက်ကိုလည်းပဲဖြုတ်တယ်ဖြုတ်လိုက်တယ်ဆိုလို့ရှိရင်ဒီနေရာမှာဟိုကအောက်ဥပါကမှလည်း၃ချက်တောက်ဥပါက၃ချက်နော်အဲ့လိုလိုမြင်နေတဲ့အခုပုံမှာတော့လည်းပြောသားပြကြတဲ့ပြောက်တဲ့လို့ပါနော်အဲ့တော့ဟောဒီပတိမထည့်ဘူးဆိုလို့ရှိရင်ဟောအမောဟ49ရတယ်ဒီပတိထည့်ပြီဆိုလို့ရှိရင်ဒီပတိနဲ့သိကမှဆိုရင်49ကိုသိရမလိုက်နိုင်ဘူးဒီဒီပတိလိုက်နိုင်တာက34ပဲလိုက်34ပဲလိုက်နိုင်နေဆိုတော့ဝိမန္တာဒီပတိဝိမန္တာဒီပတိရတယ်အဲ့တော့ဒီသူဒီပတိဒီပတိရစသွားတော့ခုနဝီတိတက်စားလို့ရှိရင်ကျွန်တော်ကအညာမညာတက်တက်ထည့်တာလေးကိုဖြုတ်မယ်အဲ့ဒါကအဒီပတိလေးတူးဆိုဒါလေးပဲထည့်တယ်နော်ဟောညာဝိထည့်တာလေးညာညာနဲ့ဝိနဲ့တွဲကျေတ္တာဒီကိုဖြုတ်မယ်။နောက်ကဝိပါကတူစုနော်။ဒီတွေကဝိပါကတူစုဆိုဖို့၄ပါးနဲ့ရှိတော့အဓိပတိလည်းဖြစ်တယ်ဝိပါလည်းဖြစ်တယ်ဆိုဖို့၄ပါးနဲ့ရှိတော့ဝိမန္တအဲ့ဒါလေးဆိုပြရတယ်။ခုနကတော့ဝိပါနဲ့ရှိတော့အဲပညာလို့ပြောပြရတယ်။ခုနကကျတော့အဓိပတိလည်းဖြစ်ပြီဆိုလို့ရှိရင်အဝိပါလည်းဖြစ်တယ်အဓိပတိလည်းဖြစ်တယ်။တာအဓိပတိဇောထဲမှာဝိပါကဖို့၄ပါးရှိတယ်နော်။တာအဓိပတိဇောလည်းရှိတယ်လေ။တာအဓိပတိဇော52 52ထဲမှာပါရှိတယ်။52ထဲမှာဝိပါနဲ့ဆိုင်ရာလုတ်ပြီးဖြစ်ရှိဘူးဖို့၄ကိုလုတ်ပြီးကမရှိသေးတဲ့ဖို့၄ပါးပဲရှိတယ်နော်။အဲ့တော့ကိုယ်ဒီဘာနဲ့ရှိတော့ဘူးမှာတာတိပိဆိုပြရနော်အဲ့တော့
ဒီဒီတာသာသာနေပြဣန္ဒြိယမေကအတိအဝိကတံဒီဒီဒီဥပ္ပိမပအောင်ဆိုရင်ဆိုပြီးသားပဲเนาะဒီဒီတူဆိုလိုက်အဲဒီဒီတူဆိုတော့ဒီဒီလက်ဖြေကမယ်ဆိုတော့မိမန္တာဒီဒီတွေရပါတယ်เนาะမန္တာဒီဒီဟုတ်ပါဒီဒီတာသာသာနေပြဣန္ဒြိယမေကအတိအဝိကတံဒီအဲဒီတဏှုဒခန္ဓာသာတိတိစေတသာယောအတ္တတောဝိမန္တာဒီဒီအဲသူလည်းဝိမန္တာဒီဒီဆိုတော့ခုနပညာဆိုရင်အကုသိုလ်နဲ့ဆက်မလားမဆက်ဘူးဆက်ဘူးဆိုတဲ့ကြောင့်မို့လို့၄နှစ်၄နှစ်နဲ့သွားနော်အဲ့တော့အတ္တိကိတုညမညတတ္တမဖြစ်တော့ညမညတတ္တဖြစ်တယ်ပဲဟာတရားဝတ္ထုကိုအထည့်ပြောလို့မရအောင်အဲ့ဒါကြောင့်မလို့တံပုဒ္ဒပါတ္တကောနော်ဟောကိတုဒီပ္ပိတ္တာသတ္တညမညနိတ္တယဣန္ဒြိယမေကတံပုဒ္ဒအပြာဝိကတံတိဟောဒီတံပုဒ္ဒနေရာလေးမှာဝိပုဒ္ဒံကိတုဒီပ္ပိတ္တာသတ္တနိတ္တယဣန္ဒြိယမေကဝိပုဒ္ဒအပြာဝိကတံတိအာဒီဘုရားဘာတို့ကတံပုဒ္ဒခန္ဓာအတ္တတော်တရားတာတိတိစေတသာတွေကိုအတ္တတော်ပန္တာတိတိဒီဘက်ကဝိပါကပါတဲ့မဆိုရင်ဝိပန္နတဲ့ဖြစ်ကအောင်လို့ပြောတယ်။ဆက်လက်ဖြစ်ကအောင်မဆိုရင်ဒီဘက်ကအရတရားတွေကပစ္စည်းပစ္စည်းဘက်ကတည်တယ်။ဒါကပစ္စုပန်ဘက်ကပါကြတော့ပုလိဘာနဲ့ရှိတော့ဝိမန္တာဒီတိကိလို့ပြောင်းထုတ်ပေးရမယ်။အဲဒါဆိုရင်အိတ်ကံပုလိဘာနဲ့ရှိတော့ဆိုရင်ဝိသက်ဆိုင်ပါ။ဝိသက်ကနာနဲ့အပြာကဒတရားရုပ်တဲ့ဒါကဒတရားဆိုတော့သင်္ချာကပြားပြားပဲနော်။အဲဒါဆိုရင်ဟိုဟာဒါတာတိခေတိအိမ်မက်ကေကတနာရအောင်နော်။ဒီလိုဖြစ်တယ်ဒီလိုဖြစ်တယ်ဣန္ဒြိယလည်းမြေကလည်းဖြစ်တယ်ခုနပထမကရဏကအိမ်မက်ဆိုလို့ရှိရင်49ကေတိအိမ်မက်ဆိုရင်34ညာခုနကိစ္စတွေကိုပြန်ဆူထားတာတော်တော်တော့နော်အဲဒါဆိုလို့ရှိရင်ဟိုကအများမညာနှုတ်လို့ရှိရင်တွေ့ရမှုဒီအဓိပတိဖြစ်ခြင်းကြောင့်ပရိသန္ဓေကမ္မဇာယုတ်ကိုစဉ်းစားကြမလို့ပါဘူးဟုတ်လားဒီနေ့တံယုတခန္ဓာတာတိပတိစိတ်တ္တရုပ်အာတ္တသောဝိမန္တာတိပတိအများမညာနဲ့တဘာကတံယုတခန္ဓာအာတ္တသောဝိမန္တာတိပတိရတဲ့ပြေတာတိပတိစိတ်တ္တရုပ်အတ္တဝိမန္တာတိပတိတာကျန်အဲ့တော့ကုပ္ပယအကုပ္ပယကျန်တံပြုတ်တာလည်းပဲဤနည်းသူဖြစ်တယ်အဲ့ကြောင့်မလို့ညမညတတ္တမဟောတော့ပါနဲ့ညမညနဲ့တံပြုတ်တာညမညကတ္တနာတတ္တမဟောတော့ညမညနဲ့တံပြုတ်တာသင်လည်းပဲကုပ္ပယအကုပ္ပယနော်ဒုပြုတ်တာသဘာဂကတာတိပတိစိတ်တ္တရုပ်အတ္တဝိမန္တာတိပတိရတဲ့ပြေအဲ့တော့တံပြုတ်တာခန္ဓာအတ္တဝိမန္တာတိပတိတွေကျန်အဲ့တော့ကုပ္ပုလာပြလာနော်ကုပ္ပယချက်ဒီဖြစ်ခြင်းကြောင့်တဏှုဒ္ဒခန္ဓာအတ္တောဒီဖြစ်ခြင်းကြောင့်တဏှုဒ္ဒခန္ဓာအတ္တောဝိမန္တာဒီပိတဏှုဒ္ဒအတွက်ကနှုတ်ကြမလို့ဘူးတဏှုဒ္ဒကပါဏိတိတာဖြစ်တဲ့အဲဒါကြောင့်မလို့ပထမအချက်မှတန်းအညမညတဏှုဒ္ဒတဏှုဒ္ဒအညမညတဏှုဒ္ဒတွေဒုတိယအချက်မှဒုတိယအချက်တတိယအချက်တွေကြားတဲ့အခါကျတော့သူကလည်းနှုတ်ပြမရှိဘူးအဲတော့မူတမ်းတော့ပြည်တွေ့ရတာသူကတာဥပါကတာဥပါကကြတဲ့တာဥပါကကအတ္တိတွေဖြစ်ခြင်းကြောင့်ဒီဖြစ်မယ်ဒီလိုဖြစ်မယ်ဆိုရင်ကိုလေးပါပဲရှိတဲ့ကြောင့်မို့လို့ကိုလေးဦးမရှိတဲ့ဝိမန္တတိပ္ပိကင်းတယ်မှတ်ဖို့တဲ့အဲကင်းတယ်မှတ်ဖို့ကပထမအချက်ငမညတံပြုတ်တာဝိပုဒ္ဒတိနိသင်္ကတတ္တဒုတိယအချက်ကတံပြုတ်တိအေကံလေးကိုသူ့မှတ်ခံနော်တံပြုတ်တိအေကံတွင်းတိနိနောက်ကဝိရိယတိပ္ပိဝိရိယတိပ္ပိတိုင်အောင်ဝိရိယတိပ္ပိတိုင်အောင်ဖြစ်ပါလေတဲ့အော်အမောဟနဲ့ဒါဒါကတိတိနဲ့ပတ်သက်ပြီးကိုပြောနေတာအာမောဟနဲ့ဝိမန္တာဒီပတိတွင်လည်းပထမအချက်ကအညမညတံပြုတ်တဝိပုဒ္ဒတွေနောက်ဒုတိယအချက်ကတံပြုတ်ဒီအကံပင်းတွေဖြစ်ပါတယ်เนาะအဲဒါဆိုရှင်ကျွန်တော်တို့ကအတိပတိရဲ့ကတ္တနာ24ချက်လေးစက်ပူတော့ပါလိမ့်မယ်။ဒီကတ္တနာကအတိပတိရဲ့ကတ္တနာပါရှိမြဲဆိုရင်အတိပတိမှာတာမညကတ္တနာရှိဘူးเนาะကစိတ်တနဲ့စန္ဒစိတ်တဝိရိယဝိမန္တအဲဒီတော့ဘာဘာနဲ့ပဲတက်ပြပြီးတော့ဟောပါ။အဲဆန္ဒနဲ့တဘာကဖြစ်တာ၊စိတ်ဓာတ်နဲ့တဘာကဖြစ်တာ၊ဝိရိယနဲ့တဘာကဖြစ်တာ၊ဝိမန္တနဲ့တဘာကဖြစ်တာ။ဆန္ဒနဲ့တဘာကဖြစ်တာဆိုရင်အကြီးလေးပဲရှိတယ်၊သိမှာပေါ့နော်။အဲဒါတမညကရဏ။တမညကရဏတော့အဓိပတိနဲ့အကြီးလေးပဲတွေ့လို့ရတယ်နော်။ကျန်တဲ့တဟငွေဒီမှာဆန္ဒမှာတည်ခွင့်ရှိပဲနော်။အဲစတူရာကုနာကေတုဆိုတာလည်းအလိုပဲ။ကျန်တဲ့တဟငွေဒီမှာလောဘဒေါသအလိုဘအဒေါသလောဘဒေါသမောဟအလိုဘအဒေါသရှိဘူး။တော့အဲ့ကြောင့်မလို့ဟိုဗာနဲ့ပဲအမှုလိုက်ဆက်ကလည်းအမှုဟနဲ့ပဲလိုက်ဆက်ကဒီမှာအဓိပတိမှာလဲစန္ဒနဲ့အမှုလိုက်ဆက်တာဘူးမှမရှိဘူးနော်စန္ဒနဲ့အမှုလိုက်ဆက်တာအေဒါတိကိုကြော်ဖို့နော်ခေစံဟာအင်ဇာမက်မှာစန္ဒမရှိဘူးစန္ဒမရှိတဲ့အတွက်ကြောင့်မလို့ဟာသူကတာမညကရဏသဘောမျိုးပဲမှတ်ထားလိုက်လို့ရှိရင်ရတယ်နော်စိတ်တစိတ်တဆိုလို့ရှိရင်ဒီမှာဘုလိုဝင်လာပဲဟာရဝင်လာပဲဉာဏ်နော်နောက်ကမနင်္ဒရီဝင်လာမယ်ဣန္ဒြိယအဲ့ဆိုလို့ရှိရင်ဝိညာဉ်အာအင်းကြောင့်လူလာတယ်နော်ဝိရိယဝိရိယဆိုလို့ရှိရင်ဟိုဟာအင်္ဂလိပ်လိုရှိပြီးမှတ်လို့ရှိနော်နောက်ကဝိမန္တဝိမန္တဆိုရင်ခေတ္တပြန်ထည့်မယ်ဂုဏကရဏဂုဏကရဏအတိုင်းလေးပဲ
အဲ့တော့သူကအကြည့်တိကိုရှေ့ထုတ်ကြည့်တယ်ခုနကကေတုကိုရှေ့ထုတ်ကြည့်ဒါလေးနော်ဒီမှာဒါဒီပတိဆိုလို့ရှင်ဒီမှာဒါဒီပတိရှင်အဒီပတိဘက်ကစရကြောင့်မလို့ K A map ပြီးပေါ့နော်အဲ့ဒါအဲ့ဒီဒီပစ္စည်းစန္ဒအဒီပတိကတ္တနာစန္ဒအဒီပတိကတ္တနာဆိုလို့ရှင်ဒီမှာအဒီပတိတဟတတနေတ္တအတိအဝုကတံဒီအဲ့တော့စန္ဒကစန္ဒစိတ္တဗမ္မကစန္ဒလိုပဲယူနေစီစန္ဒဆိုတဲ့ကကြတော့တဟတတနေတ္တအတိအဝုကတံဒီအဒီပတိမှာလည်းရှိတယ်နော်အဲ့ဒီစစ်လေ K2 တို့ကြောင့်ဖြစ်ပါလားကိတုဒီလောက်လည်းအစ်စ်ထည့်ပါအောင်လားမရဘူးဒီကိတုမှာကစန္ဒမရှိဘူးနော်ဟိုမက်ကလေးကရောမက်ကမှလည်းစန္ဒမရှိပဲထည့်လို့မရအဲ့တော့စန္ဒရှိတာပါတယ်အတိပတိတဟနိအဝိရောရှိတယ်ဘုံလုံးရှိတယ်တဟတန်နဲ့ပတ်သက်တဲ့တရားတွေအပြည့်လို့ရှိမှရှိတယ်နော်အဲ့ဒါဆိုလို့ရှင်ဒီပတိတဟတန်နိတရားအတိအဝိကတန်နိစန္ဒအတိပတိတဏှတကန္နာတာတိပတိစေတသာယောအာတ္တောသောပရိသမိကံကြောင့်လည်းလိုမဆိုင်ဘူးနော်ဒီပတိအာတိသုံးနေတန်တိမရှိနဲ့အဲ့အဲ့ဒီမှာကလည်းတန်တာကလည်းကျွန်တော်ဒီမှာတော့ပြောရသေးတယ်လောဘနဲ့သဏ္ဍာန်ဘုရားကြောက်ဖို့ကောင်းတယ်သဏ္ဍာန်ဘုရားကြောက်ဖို့ကောင်းနော်သဏ္ဍာန်တိပတိဒီမှာလောဘတိပတိဆိုတာမရှိဘူးလောဘတိပတိဆိုတာမရှိဘူးဒေါသတိပတိဆိုတာမရှိဘူးနော်အားရှိတယ်သဏ္ဍာန်တိပတိဆိုရှိတယ်အဲ့တော့သဏ္ဍာန်ကြီးကကဘာကြီးကိုပြတ်သွားတယ်နော်လောကကြီးကိုပြတ်သွားတယ်နော်အဲ့တော့သဏ္ဍာန်တိပတိသမုဒ္ဒခန္ဓာတာတိပတိစိတ်တရားယောအတ္တောသဏ္ဍာန်တိပတိအဲ့နေရာမှာကုသိုလ်အကုသိုလ်ကုသိုလ်အကုသိုလ်ဆိုတာတိပတိကသာခိရဲ့လက်အောက်ကတာတိပတိတော့52တည်းတော့ဟာတာခိ51တည်းအဲတာခိစိတ်51တည်းကနေပြီးတော့မှတခါတိပတိတက်တဲ့ကိစ္စကိုပြန်ခေါ်တာအတိပတိတက်တဲ့ကိစ္စကိုပြန်ခေါ်လိုက်တော့မှเนี่ยသူကသူတာတိပတိတော့52တည်းတော့ပြန်တာเนาะအဲဒါဆိုရှင်တန်တဆန်တာတာတိပတိစိတ်တွေကိုအသက်တော့ဆန်တာတိပတိတိပတိကပစ္စည်းမှာတစ်ခုပဲဟိုเนี่ย3ပါး4ပါးတို့ကျင်တစ်ပါးပါတစ်ပါးပါတစ်ပါးပါအဲ့ဒီပဲကြည့်နေကြမလို့တစ်ပါးပဲကတနာထုတ်တဲ့ခါကျရင်တစ်ပါးပဲအကျံဖြစ်တယ်နော်เนี่ยမမီစီမဟုတ်ပါเนี่ยညာဝါဒတော့ကဟိုဒီတိုင်းနဲ့ရတာရခါရတော့ဒီတိုင်းနဲ့ရတာရခါရတော့လို့ဆိုပေးရတယ်နော်အခုကျွန်တော်တို့ကတနာတွေကရတာရအနေရတာရခါဆိုတာမရှိဘူးဒီတိုင်းနဲ့ရတော့ပဲရှိဒီတိုင်းနဲ့ရတော့ပဲရှိတယ်အဲ့တော့ခုမှတော့ကတော့စန္ဒရတယ်ဘာရတယ်ညာရတယ်ဆိုပြီးတော့လိုက်ဆက်လိုက်တာရှိရင်ကောက်လိုက်တယ်အဲ့ဒီအနေတော့ဒီဟိုကသူ့ဘာသူစေတနာလို့ရှိရင်အဓိပတိတွေတဘာကရှာလိုက်တယ်အဲ့ဒါကခုနကဝိမာန်တလို့ရှိရင်ဒီပတိတွေတဘာကရှာလိုက်တယ်ကောက်ခဲ့ထားတယ်နော်အဲ့တော့မရဘူးဒီမှာစန္ဒဓိပတိဆိုတဲ့ဟိုဟာဒီတိုင်းနဲ့တက်မှာဒီတိုင်းနဲ့တက်မှာဆိုတော့ကြောင့်မလို့တခကြီးလေးနဲ့ပဲရပါနော်အဲ့ဒါဆိုလို့ရှိရင်ဓိပတိတဟတတနေတ္တအတ္တဝိကတံဒီသမုဒ္ဒခန္ဓာတာဓိပတိစေတသာယောအတ္တသောစန္ဒဓိအဲ့စန္ဒဓိပတိမှာလည်းအကုသိုလ်နဲ့ဆက်တည်တဲ့ကြောင့်မလို့တင်ချာတတတိနီတိနီနော်တတတိနီတိနီအဲ့ဒါကျွန်တော်ကအညမညဝင်အညမညဝင်မယ်ဆိုလို့ရှိရင် तू ကပါဝင်လဲဆိုတော့အညမညပဲဝင်မယ်လို့ကျွန်တော်ပြောတာနော်တန်တုဒ္ဓမုန်တိနော်အညမညဝင်မယ်ဆိုရင်တန်တုဒ္ဓခန္ဓာဟာတရားဝတ္ထုအားတက်တော့ဟာတရားဝတ္ထုအားတက်တော့ဆိုတာပရိသတ်ဏီအတန်ကြီးပါလာပြီပရိသတ်ဏီအတန်ပါလာလို့ရှိရင်ဒီပတိရှိမှာတမပြောရဲဘူးတမပြောရဲဆိုတော့အညမညလည်းပါပြောလဲတန်တုဒ္ဓခန္ဓာအားတက်တော့စိတ်ထဲမှာပဲဆိုရဲမှာပေါ့နော်ဟာတရားဝတ္ထုအားတက်တော့ဒါနဲ့အတိအမှတရားမဖွက်ဘူးဖွက်တော့ကြမလို့အဲတန်တုဒ္ဓတွဲထည့်လိုက်တော့တန်တုဒ္ဓတွဲထည့်လဲဒါပဲဆိုမှာအညမညတက်တက်ထည့်လဲသမုဒ္ဒခန္ဓာအတ္တတော်ပဲဆွတ်မှာအဲဒါကြောင့်သူပြောရင်အဲ့တော့သမုဒ္ဒထည့်လို့ပဲဒါပဲဆွတ်မှာပဲဆိုတော့အညမညသမုဒ္ဒပဲထည့်တယ်နော်အညမညအတ္တိသာသတ္တအညမညနိတ္တယသမုဒ္ဒအညမညလည်းထည့်တယ်သမုဒ္ဒလည်းထည့်တယ်အဲ့တော့သန္တာသမုဒ္ဒခန္ဓာအတ္တတော်ဒီသမုဒ္ဒခန္ဓာအတ္တတော်ဒီဒါကဒီပုဒ်ကထည့်ဒီပုဒ်ကထည့်လို့ပြင်ပြစ်ထုတ်ပုံမှာယုတ်ကလေးပဲထားမှတင်သာသီစေတသာယောအတ္တတော်သန္တာတိပတိသန္တာတိပတိဒီရေးတာလေးရတော့ဟိုကတခြားနေရာလေးနဲ့တမျိုးလေးဖြစ်နေတယ်နော်ဒါပေမဲ့အပွင့်အလင်းဆုံးပြောပြသည်အပွင့်အလင်းစရာလည်းမရှိဘူးကျွန်တော်သင်္ချာတက်စာဥမှတ်စုရေးတာဆီယမကြီးဒေါ်သက်လောင်ဝင်းရဲ့ဒါဒီကအင်ဂျင်နီယာလေးပဲနော်အမျိုးသားကကျွန်တော်တို့ကွန်ပျူတာမကန်တက်ကနေသူကဆရာကြီးတွေနော်အဲ့တော့သူကသင်္ချာတက်ကိုသူကပုံစံကိုတက်ရေးထားတာရေးထားတာစပြန်စီထားတာပြန်စီထားတာကိုကျွန်တော်ကသင်္ချာတက်ရေးတော့ဆရာတော်ကြီးရဲ့မူတွေရတယ်ပါတော်ဘုံဒီမှာအကုန်လုံးပါပီတာပဲဆရာကြီးရိုက်ထားပြီးပီတာဆရာမတို့ဆရာတို့ကရိုက်ထားပြီးပီတာအဲ့တော့ဒီစာသားတွေကသာသားလက်ရာတွေကပါရင်ကျွန်တော်တောင်းရှိတယ်နော်ဟိုကဆရာကြီးရဲ့လက်ရာဆရာမကြီးတို့လောက်မြင်ဆရာကြီးရဲ့လက်ရာဒါနဲ့ဒီညာလေးတွေရတယ်ဆရာမတို့လောက်မြင်လက်ရာအာနိုင်ပြောတာကတက်တင်းလို့ထားတယ်နော်ဒါဆရာမကြီးကိုပူဇော်တဲ့အနေနဲ့ကျွန်တော်အပုံမျိုးလေးထားလိုက်နော်ဟောတဏှာကံတတိပိစေတယောအထက်တော်သံဃာတိပတိနော်တဏှာကံအထက်တော်သံဃာတိပတိနော်အဲ့ဒါရှင်တာတိပတိနုဝိပြုတ်တာတဲ့မှာတာတိပတိစိတ်တရားကိုအတက်တော်သန္တာတိပတိသန္တာတိပတိနော်
တဏှာတိပိစုမရှိရင်ဒီဘက်ကပိစုကမ္မကယုတ်ဆိုတဲ့အခါကျတော့ဒီမှာကသမုဒ္ဒခန္ဓာအတ္တသောတဏှာတိပိဆိုတော့တဏှာတိပိကညံနော်ညံဒီဘက်ကသမုဒ္ဒခန္ဓာကညံဆိုတော့ဒီသင်္ချာကကုကုအကုအကုပြပြဒီသင်္ချာကကျတော့ပိစုကမ္မကယုတ်ဆိုတော့ကုပြအကုပြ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 နော်ရှင်ကုဏလူမျိုးဟိုဟာဟိုအညမညတရားထည့်ပြီးတော့မှတန်မြှောက်တာထည့်တဲ့ပုံစံမျိုးရှိတော့ဘူးเนาะဒီမှာအညမညနဲ့တန်မြှောက်တာပေါင်းထည့်လိုက်နောက်တစ်ခုကကြတော့ဒီမှာကကြတော့စန္ဒာတိပ္ပိရိုးရိုးပေါ့ဒီမှာကြတော့သုံးဆောင်တိုင်းပဲဝိဘက်လက်ဖြစ်ကမှာတိပ္ပိလက်ဖြစ်ကမှာတို့ကိုလေးခု၌ရှိတော့စန္ဒာတိပ္ပိစန္ဒာတိပ္ပိเนาะဒါတာမညကရဏလေးနဲ့ပြီးပါပြီเนาะတာမညကရဏအဲ့တော့ခုနကညာလေးကတော့မမေ့ရှင်မြခုနကအကျယ်ကိုပြန်ဆိုတာပါပဲเนาะအဲ့ဒါလေးကိုသိကြမှာကျွန်တော်ပြောတယ်ဒီနေ့အစနေဖြစ်လို့တောင်းရနာဂရပါတော်ချီ။တော့ဒီမိုဘိုင်းကင်းစာထားပြီးပါဘူး။ဟုတ်ကဲ့ကျွန်တော်တကတိကြတယ်ကျွန်တော်ကရွတ်တယ်ဖတ်တယ်လို့ပြောကျွန်တော်ကပူဇော်တယ်လို့ပြောတာဘာဖြစ်လို့လဲတထောင်တန်လိုက်မှကြောက်ကျွန်တော်တို့သတ်မှတ်တာတယ်နော်။အဲတော့ဟိုအတိပတိစိတ်တာတိပတိစိတ်တာတိပတိဆိုရင်ဘယ်ဖြစ်စီတွေကိုလဲစိတ်တာကအာရမှာ89ဆိုတဲ့ဝိညာဉ်ရှိတယ်နော်။နောက်တစ်ခါအိန္ဒိယမှာ89ဆိုတဲ့မင်းပရိရှိတယ်ဒါမဲ့မင်းတို့89ကိုယူမလာနဲ့ဒီပတိနဲ့သဘောထားတူဖို့ကတတိယပါဠိပဲရှုရတယ်အဲတာတပိတိတော့52လေးပဲရှုရတယ်ကြောင့်တာတပိတိတော့52လေးပဲဒါစိတ်တာတပိအဲ့တော့အရာကောက်တော့လဲဝิญဉ္ဇဉ်တို့မကောက်နဲ့မနင်းတိတို့မကောက်နဲ့ဟိုပါတယ်ဖြစ်ကုန်နော်ဘာလို့ကောက်မလဲစိတ်တာတပိတိကောက်နော်ဒီပတိလည်းဒီပတိကိုမူထားပြီးဖော်နေတဲ့တကြောင်နော်အဲ့တော့ဒီတရားကဟာရကြလို့ရှိရင်ဒီကတနာဒီတရားတွေပဲဆောမှာအိန္ဒိယကြလို့ရှင်တဲ့အိန္ဒိယကိုရှေ့ထုတ်ပြီးဒီကရဏဒီတရားတွေပဲပြန်မှာနော်တမမျိုးချင်းကအဲ့ဒါလေးကသူကိစ္စလေးဒီကျွန်တော်မြန်ပြီဆိုရလဲဒီမှာလည်းပြောပြီးတော့ခုမှလည်းပြောပြီးတော့ဒီဟာသူချင်းတေချာတဲ့သုံးကပြောရမယ့်ကိစ္စမျိုးဒီကရဏပဲနော်အခုဘက်ကရဏတွေကြတော့ဒုတိယကာလတော့နည်းနည်းလေးပြောမှာတတိယကျရင် plus ဆိုပြောလိုက်နော်အဲ့ဒါဆိုရင်အတိပတိတာဟတတနေတရားအဟာဒအိန္ဒိယအတိအောင်ပြတန်ဒီခုနကတော့အတိပတိတဲ့ဖြစ်ကမှာတခကြီးတဲ့ဖြစ်ကနော်အခုကျတော့အတိပတိတဲ့ဖြစ်ကမှာတခကြီးတဲ့ဖြစ်ကမှာအဟာရလည်းသိကမယ်အိန္ဒိယလည်းသိကမယ်ဆိုရင်စန္ဒအဟာရမှမရှိဘူးအိန္ဒိယမှမရှိဘူးနော်အကျန်တဲ့ကိစ္စတော့ထားတော့ဟောဝိရိယဆိုလို့ရှိရင်အိန္ဒိယမှတော့ရှိတယ်အဟာရမှမရှိဘူးနော်နောက်တစ်ခါဝိမန္တဆိုလို့ရှိရင်အဟာရမှမရှိဘူးအိန္ဒိယမှမရှိဘူးအဲ့တော့အတိတ်တွေဖြစ်တဲ့အဟာရလည်းဖြစ်တယ်အိန္ဒိယလည်းဖြစ်တယ်စိတ်ဓာတ်တူနော်အစိတ်ဓာတ်တူတူဆိုရင်သံယုတ္တခန္ဓာတာတိပ္ပိစိတ်ဒဇာယုအတက်တော့စိတ်ဓာတ်တူတူတင်ချာကဒီစိတ်ဓာတ်တူတူကဟော52တဲမှာအကုသိုလ်တွေရှိတဲ့ကြောင့်မလို့ခွန်ကညမညတတမီတော့ညမညတန်တုတ္တနဲ့ပေါင်းတင်မြဲဒီပတိသဟာတတအညမညနေတရားအဟာရအိန္ဒိယတန်တုတ္တညမညလည်းတွင်နဲ့တန်တုတ္တလည်းတွင်နဲ့အတိအံကတန်ဒီတန်တုတ္တခန္ဓာအတ္တသောစိတ်တာဒီပတိစိတ်တာဒီပတိအဲဒီကဝိပုဒ္ဒထင်သဟာတတနေတရားအဟာရအိန္ဒိယဝိပုဒ္ဒအတိအံကတန်ဒီအဲ့တော့မူလရှေ့ကကရဏတွေကဓမ္မမိတ်ရှင်များရှေ့ကကရဏကဘာမှမထည့်ပင်နဲ့စန္ဒာဒီပတိနဲ့ခေါ်တာကစန္ဒစိတ်တစိတ်တဆိုလို့ရှိရင်ဘာမှမရှိမြားကဟာအိမ်လေးထစ်ထေနော်ဟာအိမ်လေးထစ်ထေပါလိုက်တာရှိတယ်ဒီဘက်ကဒီကလည်းသူကဒီမှာအကြီးချုပ်ပြီးဆိုတဲ့အခါကျတော့သူကကိတုမပါကိတုကိုဒီမှုတဲမှာမပါဘူးလေဒီဟိုဟာတော့ဘုရားသာဒီပတိတမှာပါနော်အကိတုမှာကိတုနဲ့မူတဲမှာမရှိဘူးဆိုလို့ရှိရင်သာကိတုကတတနောအထိယဥက္ကဋ္ဌရှိနေတဲ့နောဘုကတိတတအဲ့လေးတူနေသူရတင်ချောင်းဝင်ပြေးပါနော်အဲ့ဒါဆိုလို့ရှိရင်ဟိုဟာအဲကျွန်တော်ဝိပုဒ္ဒနဲ့သင်တယ်။တံပြုဒ္ဒနေရာမှာဝိပုဒ္ဒတိသင်တယ်ဆိုရင်အတိပတိသဟာတတနေတ္တိယအဟာတအိန္ဒိယဝိပုဒ္ဒအတိယဝိကတန်တိအဘိပတန်တိတိနိနော်။အဲ့တော့နောက်ကဝိပါကလေးကနဒီသုံးချက်ကိုပဲဝိပါကလေးတွေထိုးထည့်လိုက်။ဝိပါကလေးထိုးထည့်လိုက်မှဆိုလို့ရှိရင်ဒီစိတ်တာတိပတိကဒီစိတ်တာတိပတိကအကုသိုလ်လည်းရှိတယ်၊ကုသိုလ်လည်းရှိတယ်၊အဝိပတ်လည်းရှိတယ်၊ကိရိယာလည်းရှိတယ်နော်။အဒီမှာကြားတဲ့အခါကျတော့အိုက်ထေကနေပြီးဘာလေးပဲယူတော့မယ်ဝိပတ်လည်းသိကြတော့မှဆိုတော့အဝိပလက်ဖြစ်တဲ့အတ္တိတည်းဖြစ်တဲ့ဖို့လေးပါး၌ဖို့လေးပါး၌ရှိသောစိတ်ဓာတ်တည်းမဟုတ်ဖို့လေးပါးဟုဆိုသောစိတ်ဓာတ်တည်းမဟုတ်နော်ဖို့လေးပါးဟုဆိုသောဒီဟာလေးကတော့ကျွန်တော်ကသူပေါက်ကြည့်တာနော်အဲဇမိုက်ပြောနေတယ်ကျွန်တော်ပြင်နိုင်နေရတာပါနော်ဒါပေမဲ့ကျွန်တော်ဇမိုက်ယူပူတော်ခြင်းနော်အဲတော့ဖို့လေးပါးဟုဆိုသောစိတ်ဓာတ်တည်းဖို့လေးပါးဟုဆိုသောစိတ်ဓာတ်တည်းအဲတော့ဒီဘက်ကဝိပါကပါဆိုရင်ဖို့လေးပါးဟုဆိုသောစိတ်ဓာတ်တည်းလေးအပစ္စည်းဘက်မှာပြန်ပြီးရေးပေးမယ်နော်နောက်ကညမညတန်တုဒခန္ဓာဖြစ်မှဆိုရင်ပစ္စုပ္ပန်ဘက်မှာတန်တုဒခန္ဓာသမုဒ္ဒခန္ဓာဆိုတာဒါကဉာဏ်သင်္ချာပေါ့နော်သင်္ချာသင်္ချာလည်းပါပဲသိမယ်ဗျာဗျာဉာဏ်သင်္ချာသူကဗျာဗျာရုပ်သင်္ချာဟုတ်တယ်ဟုတ်တယ်ယုတ်ပြီးတာတာနေတရားဥပါကအာတာအိန္ဒိယဝိပုဒ္ဒထည့်လိုက်ပြီးရင်ပစ္စုပ္ပန်မှာယုတ်သင်္ချာသူကယုတ်သင်္ချာဗျာဗျာနော်အဲဒါဆိုရင်ဒီတရားဒီစိတ်တာတတိယတဲ့တရားဒီသအာတာအိန္ဒိယကတိစိတ်တာ
အခုကကျွန်တော်ကစန္ဒာတိပတိစိတ်တာတိပတိဝိရိယတိပတိတိရပမာရှိမယ်ဒီလိုနော်ဝိရိယပမာရှိမယ်ဝိရိယအဟာရမှာရှိလားမရှိဘူးအိန္ဒြိယနဲ့မိကမှာရှိနော်အိန္ဒြိယနဲ့မိကမှာရှိတဲ့ကြောင့်မို့ဒီကျွန်တော်တို့ကသူ့ကိုဟိုကတအိန္ဒြိယမိကကရဏတအိန္ဒြိယမိကကရဏအဲဒီကအဟာရမဲ့အဟာရအိန္ဒြိယနေရာမှာအိန္ဒြိယမိကလေးအဲ့ခါကျလို့ရင်တေယောဂူကဘာဖြစ်လဲဆိုရင်ကုဏကအဲစိတ်ဓာတ်ဒီပတိနေရာမှာဝိရိယတိပတိအခုဝိရိယလည်းကျွန်တော်ပြောလို့ဟိုကဇောတွေကအကုသို့ရှိလို့ဝိရိယလည်းနဲဇောအနေဝိရိယလည်းအကုသို့နဲ့ဆက်တယ်အကုသို့နဲ့ဆက်တယ်ကြောင့်မလို့တင်ချာကဟိုကနင်းတင်းဒီတတတတတင်းဒီတတတတတင်းဒီနော်ပထမအချက်ကဟိုကကျွန်တော်အဓိပတိအိန္ဒြိယမေကလေးနဲ့တခါကြီးပေါ်တာအဲ့တော့အဓိပတိဖြစ်တဲ့အိန္ဒြိယလည်းနဲ့ဖြစ်တဲ့မေကလည်းဖြစ်မယ်အဲသူလိုချင်ပါတရားပဲရှိမယ်ဝိရိယတိအဟာရဝင်ဖြစ်လို့ရလားအဟာရမှာတိတိမရှိဘူးလေ။ဟောအဲဒါကြောင့်မလို့အဲတိတိဝင်ဖြစ်လို့ရမလား။နောက်ကျရင်တိတိဝင်တော့မှာနော်။ဒီနေရာဒီမှာမှတ်နေရမှာအဓိပတိပြီးလို့ရှိရင်ခေတ္တလိုပဲဒီမဲ့နဲ့ပေါင်းသူ။ဒါလေးပဲဖြစ်တာ။အဲတော့ဒီတိတိဝင်လာမယ်ဆိုရင်ဒီမှာပဲလို့ဒီမှာခေတ္တလိုဝင်နေတာလေ။ခေတ္တလိုလာလို့ရှိရင်ဝိရိယမရှိဘူးလေ။အဲတော့ဝိရိယရှိတဲ့တရားပဲသူကရှာထားတာ။ဝိရိယရှိတဲ့ခုနကကျန်လို့တကြိမ်နဲ့ရတာဆိုလို့ဟောဒီမဲ့မှာပဲဒီဝိရိယရှိတယ်နော်။အဲ့ဒါဆိုလို့ရှိရင်တော့အတိအကျတဟာတတနေတ္တိယအိန္ဒြိယမေကအတိအဝိကတံဒီသဏ္ဍာခန္ဓာတာတိပတိစေတ္တာလိုအတ္တပံဝိရိယတိပတိဝိရိယအကုသစ္စရာမောတိချတတတတတိပတိအဲ့ဒါအညာမညာနဲ့သဏ္ဍာထင်းနေညာမညာတတထဲလည်းပဲအာတ္တဝတ္ထုကတက်တော့ဆိုပို့ထဲလို့မရအောင်ပို့ဆိုလို့ဟာတ္တဝတ္ထုကပြိတ္တံကံပိစာမို့လို့အဲ့တော့အညာမညာထဲလည်းပဲသဏ္ဍာခန္ဓာအတက်တော်လို့ပဲသူကညာမညာသဏ္ဍာထဲလည်းပဲသဏ္ဍာခန္ဓာအတက်တော်လို့ပဲသူကအဲ့ဒါကြောင့်မလို့အညာမညာတတမထဲတော့ဘူးသဏ္ဍာခန္ဓာတတဝိရိယတိပတိဆိုလို့ရှိရင်ဒီဝိတာတတအညမြန်နေတရားအိန္ဒိယမေကတဏှုတအတ္တဝိကတန္တိအဝိကတန္တိဆိုလို့ရှိရင်အာတဏှုတခန္ဓာတတဝိရိယတိပတိနောက်တစ်ခါဟောဝိပုဒ္ဒကရဏဝိပုဒ္ဒကရဏဆိုလို့ရှိရင်အာဒီဝိတာတတနေတရားအိန္ဒိယမေကဝိပုဒ္ဒအတ္တဝိကတန္တိတိညိအဝိကတန္တိတိညိဆိုတာသူကပစ္စုပ္ပန်မှာသာတိပတိစေတသားရွေဆိုတာသူကပုဗျာအကုဗျာဖြာဖြာဒီဘက်ကတဏှုတခန္ဓာတတဝိရိယတိပတိဆိုလို့ရှိရင်ပစ္စုပ္ပန်မှာကုညာနာတော်ကုကုအကုကုပြာပြာ။ဒီဟာကသင်္ချာခုနှစ်ချက်ကကုကုကုပြာကုကုပြာအကုကုအကုပြာအကုကုပြာပြာပြာနော်။အဲ့ဒီငါဒီအညာမညာပါတာပါပြာဖြစ်မလဲ။အညာမညာကငါအညာမညာကဒီတိကနေပြီးတော့မှဟိုဟာသံသခဏကိုထုတ်လိုက်မှဆိုတော့သူကရုပ်ပစ္စုပန်ဘက်ကရုပ်ပြာနော်။ရုပ်တင်ချာ။အော်ဒီသံသတကလည်းပစ္စုပန်ဘက်ကနာမ်ကိုထုတ်လိုက်မှဖြစ်တဲ့ကြောင့်မလို့ရုပ်ကြံဒီဝိသရာကြောင့်ပြစ်ထုတ်ပါမယ်ကရုပ်ကိုထုတ်တယ်မကြောင်လို့ညံ့ကြတယ်ပြစ်ထုတ်ပါမယ်နော်အဲ့ဒါလည်းတည်ရပါဟောဒီတဘာကကတ္တနာတွေကိုကျွန်တော်ကဝိသကတ္တုဝိသကတ္တုတော့ဒီမှာကျတော့ဝိရိယဆိုတာကအဘောကဝိရိယဆိုတာကဟိုကအကုသိုလ်နဲ့လည်းဆက်တဲ့ဝိရိယကုသိုလ်နဲ့လည်းဆက်တဲ့ဝိရိယဝိပက္ခရိယနဲ့လည်းဆက်တဲ့ကရိယာဒီမှာကျတော့ဝိဘက်နဲ့ပဲဆက်တဲ့ဝိရိယလေးလို့ရှိနေဆိုရင်အဲ့တော့ကိုလေးပါးနဲ့ရှိတော့ဝိရိယတိတိကိုယ်လေးပါးနဲ့ရှိတော်လို့ရအောင်နော်ကိုယ်လေးပါးနဲ့ရှိတော်ဝိရိယတိပတိကစိတ်တာဖြစ်နေတဲ့ကံမို့လို့စိတ်တာတိပတိတာပြောကိုယ်လေးပါးဟုဆိုအပ်တော်လို့ပြောလိုက်နော်အဲ့ဒါရင်ဒီဘက်ကကိုယ်လေးပါးနဲ့ရှိတော်ဝိရိယတိပတိဒီဘက်လည်းပဲသံသခဏအတ္တတော်သံသခဏအတ္တတော်ကိုယ်လေးခုနဲ့ရှိတော်ဝိရိယတိပတိဒါကတာတိပတိဆိုအတ္တတော်ကိုယ်လေးခုနဲ့ရှိတော်ဝိရိယတိပတိနောက်ကရဏကကြတော့နောက်ကရဏကြတော့ကျွန်တော်ကဟိုဟာဝိမန္တကိုကောက်ဝိမန္တကိုကောက်မှဆိုလို့ရှိရင်ကေတုတဲ့ပါလို့ရတယ်ဣန္ဒြိယလည်းပါလို့ရတယ်မက်ကလည်းပါလို့ရညာရှင်အုပ်စုဒီကေတိအိမ်ကအာဒီဒီကတနာကကုမရာကေတုတော်မှာပေါ်တာပိတာကေတုတော်ကပေါ်တာပိတာအဲ့ဒါကအခုဒီဒီလိုက်ကြတော့အတူတူထုတ်ခေါ်တယ်ဣန္ဒြိယလည်းကြာရင်လည်းဒီကတနာပဲထွက်လာမက်ကကြာလို့ရှိရင်လည်းဒီကတနာပဲထွက်လာဒီတိုင်းလေးပဲထွက်နော်ဒီမက်ကနေဟိုပစ္စနေတည်းလည်းဒီတိုင်းပဲတွန်းပစ္စနေတည်းလည်းဒီတိုင်းပဲတွန်းဒီဘက်ကစီဒီတာသူရှိလက်ကြရှိသက်သွားနော်ဒါတော့ဟိုဒီမှာပါတဲ့ကေတုကဥမာအမောဟ49နော်။ဟောအိတိယကလည်း49မေကကလည်း49ရှိတယ်နော်။49ရှိတယ်။ဒါပေမဲ့အတ္တိပတိလက်ဖြစ်ကမယ်ဆိုတဲ့အခါကျတော့ဘယ်တရားလေးဘက်ကိုလိုက်ပြရမလဲ။တိတိလက်ဖြစ်ကမယ်ဆိုတော့အဲ34ပဲလိုက်ပြရမယ်နော်။တာတိဥမာတာတိပတိ34ပဲလိုက်။အဲ့တော့နမေကလည်းဥမာတာတိပတိ။အဲ့တော့အတ္တိပတိကေတုတင်္ဂတတာနိတ္တယအိန္ဒြိယမေကအတ္တိဝကတန်ဒီသာနုဒကနာတာတိပတိစေတော့ပြောတတ်ဥမာတာတိပတိဥနာတော်ရတဲ့ဗာလေးပဲပူတာလေ။နတော်ကေတုလို့မပါဘူးဒီပတိအတဟတာနေတဲ့ဣန္ဒြိယမေကအတ္တဝိကတံဒီအခုပါလေးပဲပူတာလေကေတုလေးပဲပူတာအဲအဲ့ဒါလေးမျိုးလေးကိုသံဃာမေရှင်များကကိုယ့်ဘောက်ကိုပတ်တာကိုယ့်ဘောက်ကိုမှတ်ပါဘူးအဲကျွန်တော်ကဟင့်သေးပေးတာလေ
ော်ယူလေးမှတ်တယ်ပြီးတော့ဒီသိတာနော်ခုပေါ့ကိုမှတ်လိုက်ခုပေါ့မှတ်လိုက်တော့ခုတင်ညာလေးနဲ့ကိုပေါ့နော်ခုတင်ညာလေးနဲ့ကိုစာရင်းနဲ့အစောကြီးပြန်နေမိဝမ်းကျွန်တော်တောင်းယူနော်အတင်ညာလေးစာတယ်နော်ဒါပေမဲ့ညာတော့ဟိုကပေါ့ရှိနေပါဘူးနော်ကျန်နေဒါကဘာလဲဒါလေးကဟိုကျွန်တော်တို့ပုံမဲ2017လောက်ကြာကြာပြီးသားလေးစာအရင်ရှင်ထားတဲ့ခါကျတော့ကြံ့နေတယ်နော်ခုနေဟိုကျွန်တော်ဝင်ခံစားပြီးသားနော်ဘာတင်ဖို့ဆိုပေမဲ့ prepare လုပ်ဖို့အချိန်မရှိဘူးရှိဘူးအဲ slide တော့လုပ်ထားပြီးသားအဲ့တော့ slide ထဲမှာမှားနေတယ်တော့မှအရင်ကလည်းတွေ့တယ်ပြန်မပြင်နိုင်ခဲ့ဘူးနော်အဲ့တော့တောင်းပန်ပြီးတော့ပဲတင်ခဲ့တာနော်အဲ့တော့ဘာ KD DK2 တဟဇာတာနေတရာအိန္ဒိယမေကအထိယဝကတန်ဒီသံယုဒ္ဓခန္ဓာတာတိပတိစေရောဘဂဝန္တာတိပတိအမောဟ49မရတော့ဘူးအဲ့ဝန္တာတိပတိမှာပါတဲ့စိတ်တွေပဲရမယ်နော်အဲ့ဒါကအိန္ဒိယမေကလည်း49မရတော့ဘူးပါဠိပဲယူပါတယ်34ပဲညှိပါညှိပါအဲ့တော့ရှိုးလိုက်တာလေဒီပတိရှိုးလိုက်တာနော်အဲ့တော့ဒါအညမညတတ်မဖြစ်တော့ဘူးနဲ့အညမညသံယုဒ္ဓလေးပြူလိုက်မယ်အဲ့ဒါကအဓိပတိကေတုတဟဇတာအညမညလေးတရားအိန္ဒိယမေကသံယုဒ္ဓအထောက်ကနာကြီးသံယုဒ္ဓခန္ဓာအတ္တတော်အဓိပတိအဲ့ဒါကမြို့ဝိပုဒ္ဒကရဏဆင်ဝိပုဒ္ဒကရဏဆင်အဓိပတိကေတုတဟဇတာနေတရားအိန္ဒိယမေကဝိပုဒ္ဒအာယုတ္တဏိတိနေသာတိပတိစေတရာယောအတ္တတော်ဝိမန္တာအဓိပတိဒီဘက်ကရဏတွေကလည်းဝိမန္တဆိုတဲ့ခါကျတော့အကုသိုလ်ဆင်သွားပြီအကုသိုလ်ဆင်သွားပြီဆိုတဲ့ခါကျတော့လေးနှစ်ဖြစ်သွားလေးနှစ်ဖြစ်သွားလေးနှစ်ဖြစ်သွားပြီအဲ့ဒါကဒီဘက်ကအောက်ဘက်ကအောက်ဘက်ကဝင်လာကြည့်လို့ချင်းသိနေပါပြီနော်ပုံလူကရှိတော့ဝိမန္တာအဓိပတိပုံလူကရှိတော့ဝိမန္တာအဓိပတိအညမညတံယုတ္တဝိပုဒ္ဒမှာဒီရလိမ့်မယ်ကေတုမှာကတော့နာသမဏေယသဘောမူဟာကေတုတေဝမှာကေတုမူဒီကိုတက်တော်ဦးလေကေတုမူဒီကိုတက်တော်မူဒီမူဒီဒီမှာဒီမှာကေတုရှိတော့အာရမဏအစသင်ရတယ်ဒါကြောင့်ကေတုကမူတယ်ဦးနော်ဒါအဋ္ဌိအဝိကတာတော့ဒီကေတုတစ်လျှောက်လုံးမှာဟာအဲသူတို့ပါသူ့ဟိုဟာဒီတဟတတကရဏတွေကအထောက်ကရတော့အကုန်ပါတယ်အဲ့တော့ဘုရားနဲ့စုံမယ်နတ်တိနဲ့စုံအဲ့တော့ကျွန်တော်ဇေယအခြေလေးကျွဲလို့ရှင်တယ်အထိနေရာလေးကြလို့ရှင်ဟိုဟာချက်ချေလေးခတ်ပြီအချက်ချေလေးခတ်ပြီးတော့မှအထိတိမသွားဘူးအဂတတိမသွားဘူးဝိကတတိပဲသွားတယ်အဂတတိမသွားဘူးဝိကတတိပဲသွားမယ်နော်အဲ့တော့အဂတကဒီမှာဖြစ်ပြီးတော့ပြီးဆုံးလိုက်အောင်နော်ဘုံများစွာတတဝါချမ်းသာကိုစိတ်မြဲပါစေဥပယံလေးကင်းစင်ဝေငြိမ့်အေးကြပါဘုံများစွာတတဝါချမ်းသာကိုစိတ်မြဲပါစေဥပယံလေးကင်းစင်ဝေငြိမ့်အေးကြပါဘုံများစွာတတဝါချမ်းသာကိုစိတ်မြဲပါစေဥပယံလေးကင်းစင်ဝေငြိမ့်အေးကြပါ